ဘုရားတန်ခါဘုရားတန်ခါလောဘအစုံလောဘအစုံတဏ္ဏကုံကိုတဏ္ဏကုံကိုဝေစီကဝေစီကဤမှာပါဤဘုရားဤမှာပါဤဘုရားသူအတ္တချင်းသူအတ္တသူဥစ္စာခိုးယူခြင်းကာမဂုဏ်မှားယွင်ခြင်းလိညာပြောဆိုခြင်းဘူးရစီဝါတောက်စားခြင်းမှရှောင်ခြင်းပါ၏ဗျာဤဇံမေပုံညာနိဗ္ဗာန်တတ်ပစ္စယောဟောတုအပမတိနသမ္ပါတိတာတရားအာယုပြုနာယူချပူဇော်ချတာပေါ့ယနေ့သာသနာတော်နှစ်2563ကောဇာတက္ကရေ1380ခုနှစ်နတ်တော်လာကြီးကျော်4ရက်ခရစ်နှစ်2019ဒီဇင်ဘာလ15ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးစမ်းချောင်းမြို့နယ်အောက်ချမ်းသာရပ်ကွက်သီဒီမင်္ဂလာလံကံမြင့်ကျောင်းတိုင်ဓမ္မယုံတော်ကြီးအတွက်မှာတရားဝေပေါင်း2949ခြေမြောက်ဆင်းရင်ကျင်းပါတယ်တရားဝဲယနေ့ညတရားဝဲလူရှင်နှစ်ဖက်ဘုရားမိဘများအားယေရှုအမှုထား၍ကိုအောင်အောင်ဝဲမှတ်ခင်နှင်းဤတမိမှဖြိုးတင်စာဟံတာမောင်ထွန်းစီရအောင်မိသားစုယူစနာပလာစာမိသားစုတို့ကနေပြီးတော့တရားလူပေးလူကြဘုန်းကြီးတို့ပြီးခဲ့တဲ့သုံးရက်ပါတော့ဖြင့်ဒီသာသနာတော်ကြီးဒီနေရာဒီအရက်ဒီအချင်းနေဒီမပြက်ရှေးခီးဆက်နိုင်အောင်ဆိုပြီးတော့မျိုးဆက်မပြက်မြင့်မြတ်တီချောင်းနော်နီလန်ကောင်းဒီဒါသုံးရက်အခုကြံတဲ့သုံးရက်မှာတော့ဖြင့်ဗုဒ္ဓဒေသနာမှာလာတဲ့နေဒီလောကပိုင်းဆိုင်ရာသူတို့နိတိစသည်မှာလာတဲ့ဤဒီဗာဤဒီလေချမ်းသာကြီးပွားအောင်မြင်ကြောင်းနေရာအဲ့ဒီဤဒီရဲ့ကတချို့တချို့လေးတွေကိုအဲမျှဝေပြီးတော့ဟောပေးတဲ့သဘောပါပဲတရားတော်အမိအဖြစ်ပြောရရင်တော့เจตนามาลาราฤกูสู้ပြီးတော့มาป้องပြီးတော့มาဟောတာဖြစ်တော့ปกိณกะเจตนาတော့ဖြစ်เอนามัยอาภิเษกคุณน่ะပြောได้ชันตาจีบวาอ้อมญิญจองเตียอะไรบาเรเนาะชันตาจีบวาอ้อมญิญเอโลกยอตาธนายอชันตาจีบวาอ้อมญิญจองเตียอาลงเวชิชิยะติมาชิโคเกเดพุทธกุณโณญันภิ่ญญอปูโซบาอิพะยาสุดะไอ้นี่ရနာသုံးပါးရှိခိုးတဲ့လင်္ကာနဲ့ပဲရှိခိုးရအောင်အားလုံးပဲပြန်တူရှိခိုးလိုက်ကြဗုဒ္ဓဂုဏ်တော်ဉာဏ်ဖြင့်ညောပူဇော်ပါ၏ဖေယဓမ္မဂုဏ်တော်ဉာဏ်ဖြင့်ညောပူဇော်ပါ၏ဖေယသံဃဂုဏ်တော်သာဝတိဆရာတာသူခေါ်လိုက်ကြပါအဲ့တော့ဘုန်းကြီးတို့ချမ်းသာကြီးပွားအောင်မြင်ကြောင်းတရားဆိုတော့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အိုးမြမာတွေပဲဖြစ်ဖြစ်ဒါကတော့မြင့်မြတ်တဲ့သူကတိဒါကအပေစင်းရဲမှာရှိတဲ့ငရဲ့ဒရိစာပြိတ္တာသူတကယ်32ဘုံလုံးမှာရှိတဲ့တတ္တဝါတွေဟာ
ချမ်းသာမလို့ခြင်းတဲ့တတ္တဝါရေလို့ရှိပါမလားမရှိဘူးအားလုံးတတ္တဝါတွေချမ်းသာခြင်းကြအဲကကြီးပွားတယ်တူတူတခါတတ္တိယအောင်မြင်တယ်ကောင်းတဲ့ပုဂ္ဂိုလ်မှအောင်မြင်နေတာမဟုတ်ဘူးမကောင်းတဲ့သူကလည်းသူအလိုဆန္ဒအောင်မြင်ခြင်းကြတာပဲဒါကြောင့်မလို့အားလုံးမအောင်မြင်တဲ့ပုဂ္ဂိုလ်ဆိုတာရှိလားမရှိဘူးဒါဖြင့်ထိုပုဂ္ဂိုလ်တွေအားလုံးပဲချမ်းသာကြည်ဝအောင်မြင်နေသလားဆိုတော့လည်းပဲချမ်းသာကြည်ဝအောင်မြင်တဲ့ပုဂ္ဂိုလ်ကအနည်းငယ်သာရှိအဲဒုက္ခဒုက္ခတွေနဲ့ဆင်းရဲတွေနဲ့ကြာရှုံးမှုတွေနဲ့ဒီလိုဖြစ်နေတဲ့ပုဂ္ဂိုလ်တွေတတ္တဝါတွေကများတယ်အထူးအဖြင့်ပြောမယ်ဆိုရင်တန်တရာဘဝနဲ့ချီပြောရင်ဘုံအဖြင့်ဆိုရင်31ဘုံရှိထို30ဘုံထဲမှာဒုက္ခတိဆိုတာကမကောင်းတဲ့ဘဝကငရေတိရိစ္ဆာန်ဒိဋ္ဌာအတုတကယ်ဘယ်နှဘုံပဲရှိ4ဘုံပဲရှိအဲ့ဒီ4ဘုံမှာတော့ငရေတွေကတော့ရှစ်ထက်တိချမ်းရနာတွေကတော့အများကြီးထားတော့တခါဒုက္ခတိကြတော့လူရဲ့နတ်ရဲ့ဆိုပြီးတော့ကာမဒုက္ခတိက9ဘုံရှိလူက7နတ်က6ယမကြတော့ရူပနဲ့အရူပရူပနဲ့အရူပရူပက16ဘုံအရူပက4ဘုံပေါင်းလိုက်တော့ပြန်မှာဘယ်လောက်ရှိ20ရှိအဲ့တော့ဉာဏ်မှာ20နဲ့ကာမတုက္ကဋ္ဌိ9ဘုံနဲ့ဆို29ဘုံရှိအဲ့တော့တုက္ကဋ္ဌိလို့ခေါ်တဲ့ကောင်းတဲ့ဘုံက29ဒုက္ကဋ္ဌိလို့ခေါ်တဲ့ဆင်းရဲတဲ့ဘုံက4ဘုံပဲရှိဘုံအရေအတွက်နဲ့ရှင်ဘုရားသာဒုက္ခတိကတားတယ်29ဘုံဒုက္ခတိကဘယ်နှဘုံပဲရှိ4ဘုံပဲရှိတယ်ဒါကဘုံနဲ့ရှင်အဲ့ဒီမှာဆင်းရဲချမ်းသာရှင်လိုက်ပြီသူတော်ကောင်းနဲ့သူယုံမှာရှင်လိုက်ပြီတရားရှိသူနဲ့တရားမရှိသူရှင်လိုက်ပြီပုထုဇဉ်နဲ့အရိယာရှင်လိုက်ပြီစသည်အဆူအကောင်းနေနော်လူကောင်းသူကောင်းနေလူယုံမာတွေသူယုံမာတွေခွဲလိုက်တဲ့အခါကျတော့အာလုံးတည်တာပဲလူပြေမာတော်မှာလူတဲ့တိရိစ္ဆာန်မာတော်မများဘူးလားများပါဘူး။အိုးမမြင်ရတဲ့ငရဲတွေရှင်တော့အိုးပြောလို့တော့မကုန်ဘူး။အာဝီစီဆိုရင်အကြာမရှိတဲ့အဲ့တော့ဘုံအဖြင့်သာသူဂတိကတာတာတတ္တဝါအရေးအတွက်အဖြင့်တော့ဘယ်ဟာကများနိုင်တယ်လဲဒုက္ခတိကများနိုင်တယ်တခါကဘာကြီးနဲ့ရှင်ရှင်ပြီးတော့ကြည်လိုက်အောင်ဟောဒီမိမိတို့ရောက်နေတဲ့ကဘာနဲ့ရှင်ကြည်အောင်ကျမ်းသာဆင်းရဲကိုပဲရှင်ကြည်သာမအောင်ဒီကဘာလုံးမှာချမ်းသာတဲ့ပုဂ္ဂိုလ်နဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ပဲအားများတယ်တခါမြန်မာပြည်ကြည်လိုက်ပါအောင်ကိုရောက်တဲ့အရက်ပေါ့ချမ်းသာနဲ့ဆင်းရဲပဲအားများတယ်ဩသာဆိုရင်သတော်ဝါဒီဟာချမ်းသာရင်လေကြီးပွားခြင်းနဲ့အောင်မြင်ခြင်းနဲ့ဒါပဲလို့ဒိုလိုခြင်းနဲ့ဆန္ဒမပြည့်စုံကြတာဘာကြောင့်လဲဆိုတဲ့အခါမှာအခုနပြောတဲ့နီလံဘာလဲနီလံဒီကဲ့သို့နီးပညာခေါ်အဲ့ဒီနီလံမသိတာရင်နီလံအတိုင်းမကျင့်နိုင်ပြောရရင်မသိတာနဲ့မကျင့်နိုင်ဒီပဲရောက်သွားတာနောက်ဆုံးကြတော့မတိတာနဲ့ပါတော့မကျင့်အဲ့ဒါကြောင့်ပဲတတ္တဝါတွေဟာချမ်းသာလူတွေဆင်းရဲတယ်ကြီးပွားလူတွေကလည်းနဲ့နော်ဆိုးရုံနေရတယ်အောင်မြင်ခြင်းမလည်းကလည်းနဲ့ကြာရှုံနေရတယ်ဒါဖြင့်မြတ်စွာဘုရားရဲ့တရားတော်တွေကဘယ်လိုတရားတွေလဲအများစုထင်တာကတော့ဟာမညာပုံညာနိဗ္ဗာန်ပို့တဲ့တရားတွေဟုတ်ဘူးလားဟုတ်ပါတရားပွင့်တဲ့ရည်ရွယ်ချက်ကောင်မှဒီပရိကြီးအစာနာမှာပါတယ်သာသနာ့သာသာလောကတာဝုဒ္ဓိဘုဒ္ဓတာပါတာမပါဘူးလားမပါပါဘူးလောကမှာသာသနာ့သာသာလောကတာဝုဒ္ဓိပေါင်းလိုက်တော့သာသနာ့ဝုဒ္ဓိနဲ့လောကဝုဒ္ဓိသာသနာလို့ခေါ်တဲ့သိက္ခာတနည်းပြောရင်သူတော်ကောင်းတရားကြီးပွားတာသာသနာ့ဝုဒ္ဓိလောကဝုဒ္ဓိဆိုတာမိမိတို့ဘုံဘဝနေကြတဲ့ပုဂ္ဂိုလ်တွေဘ
ုံဘဝအဖြစ်၎င်းစာဝနေအဖြစ်၎င်းလောကအတ္တပညာအဖြစ်၎င်းလောကလိုအပ်ရာရာကြီးပွားရအဲ့ဒါလောကဝုဒ္ဓိသာသနာဝုဒ္ဓိနဲ့လောကဝုဒ္ဓိဖျားပွင့်လာတဲ့ဗဒာနရှိရဲ့ချက်ကတော့သာသနာဝုဒ္ဓိပဲတန်တရာဝုကလွတ်ပြီးတော့မညံဘုံညာနိဗ္ဗာန်ဆိုင်တဲ့အထိကြီးပွားစေချင်ဒါဖြင့်ဘုရားဟောတရားတွေကနိဗ္ဗာန်ရောက်ကြောင်းနေယူရလားဆိုတော့အားလုံးသိတာပဲမင်္ဂလာတရားကဲမရှိဘူးလားမင်္ဂလာတရားဟာစကလေးကနော်နိဗ္ဗာန်ရောက်ကြောင်းစမ်းတန်းဟောတာမှမဟုတ်ပဲအသေဝနာစဘာလနံပန်တိဒါနင်းစသေဝနာမလားဘူးလားသူမိုက်ကိုရှောင်ရမယ်ပညာရှိသူတော်ကောင်းပေါင်းရမယ်ပူဇော်ထိုက်သူပူဇော်ရမယ်အဲ့ဒါမင်္ဂလာရှိတယ်ဆိုတော့ဟာမင်္ဂလာဆိုတော့အဝေးကြီးလို့မထင်နဲ့မင်္ဂလာဆိုတာကြီးပွားချောင်းတရားမင်္ဂလာဆိုတာဘာကြီးပွားတာဒါပဲအဲ့ဒီခါကျတော့ထိုတရားတော်ကိုကြည်လိုက်တဲ့အခါဩဘာလဘာလဆိုတာမကောင်းသောအကျင့်မမှန်သောစကားမတရားသောအမှုဤသုံးခုမှရှုလူမိုက်လက္ခဏာဆိုတော့ဩငါကရောလူမိုက်လားသူမိုက်လားငါပေါင်းနေတဲ့လူတွေရောသူမိုက်တယ်လားတခါပန္တိတပညာရှိဆိုရင်လည်းပဲကောင်းသောအကျင့်မှန်သောစကားတရားသောအမှုဤသို့ကုမှတ်စုပန္တိတပညာရှိလက္ခဏာဆိုတော့ကိုယ်ရောပညာရှိလားပန္တိတလားဒီလိုကိုယ့်ကိုယ်ကိုယ်လည်းဘာလားလားပန္တိတလားစဉ်းစားပြီးတော့ကိုယ့်ရဲ့ဆရာသို့မဟုတ်ကိုယ်ပေါင်းထဲပေါင်းပေါ်နေတဲ့ပုဂ္ဂိုလ်တွေဟာလည်းဘာလားလားပန္တိတလားစဉ်းစားပြီးတော့အလုံးမှာစဉ်းစဉ်းစားစားနှိမ့်နှိမ့်ချိန်ချိန်ဆိုတဲ့အတိုင်းဆောင်ရွက်ဖို့မြတ်စွာဘုရားကဟောထားတာအဖေမိကပေါင်းဆိုတဲ့လူနဲ့ပေါင်းလိုက်မပေါင်းဆိုတဲ့လူနဲ့မပေါင်းနဲ့ဒီလိုသွားတာမဟုတ်ဘူးစဉ်းစဉ်းစားစားနဲ့စဉ်းစဉ်းချင်းချင်းနဲ့ဆရာတင်တာတွေပေါင်းတာတွေကအစဘုရားကတိကျအတိအကျနဲ့ညွှန်ထားတာအဲ့လိုမျိုးဘာလရှောင်ပန္တိတဆောင်ပြီးတော့ပူဇော်ထိုက်သူပူဇော်ရင်ဘယ်အထိအကျိုးတွေရမလဲ။ဟာတစင်တစင်တက်သွားလိုက်ပေါ့။ဟိုးနောက်ဆုံးကြတော့ဘာတွေတော့ဘုဒ္ဓတာလောကတံမဟိစေတံယတနာကံဒီအာတောကံဝိရဇံခေမံဧတံမင်္ဂလာမုဒ္ဓမံခေမနိဗ္ဗာန်အထိရောက်တယ်ကဲ။ဘယ်လောက်အထိကြီးပွားတယ်လောကလိုအပ်တဲ့ပြည့်စုံနေရာအကုန်ပြည့်စုံချမ်းသာစရာအကုန်ချမ်းသာပြီးတော့နောက်ဆုံးခေမတကယ်ငြိမ်းအေးတဲ့နိဗ္ဗာန်တည်းရောက်တယ်ဆိုပြီးတော့မင်္ဂလာတရားမှာဟောတာမှရှိဘူးလားဒါပဲဒါတကဘုန်းကြီးတို့ကျင့်ဝတ်တွေအပိုင်းဆိုတဲ့အမယာကြီးပဲတကဟိုးဖြက်ခပစ္စဆိုတဲ့အမျိုးကောင်းသားကတပည့်တို့လူပေါင်းနေတဲ့ပုဂ္ဂိုလ်တွေဟာအမယာကြီးကုသိုလ်တွေမလုပ်နိုင်ဘူးဖျားစီးပွားတွေကရှားရတယ်ဖျားအဲ့တော့လောကဘက်ကသာသနာဘက်ကဒီနေ့ပြောရင်ပစ္စုပန်တန်တရားနှစ်ဖြာချမ်းသာမှုပေးနိုင်တဲ့ပြည့်စုံရမယ့်တရားတွေဟောပါဒါပြေကပစ္စာအမျိုးသားဖရာလျှောက်တော့ဖရာကကြီးပွားချောင်းတရားတွေဟောပစ္စုပန်တန်တရားနှစ်ဖြာကြီးပွားချောင်းတရားတွေဟောပစ္စုပန်ကြီးပွားချောင်းတရားဆိုရင်တိုက်ရိုက်ပဲဥဋ္ဌာဏသံပတာတဲ့နော်ထကြွလုံးလာဝရိယရှိရမယ်စလိုက်တာကဘာနဲ့စလဲဝီရိယနဲ့စဘာနဲ့စဝီရိယကစအာရခတံပရာတဲ့ဟောကိုယ့်ရဲ့ပစ္စည်းတွေဥစ္စာတွေကိုစောင့်ရှောက်လုံခြုံအောင်ဒီလိုသုံးဆွဲရတကကလျာဏမိတ်တမိတ်ကောင်းဆွေကောင်းလည်းရှိရမယ်ပေါင်းရသမဇီဝိတဝင်ငွေထွက်ငွေကိုလည်းပါလေမြမြတာတာသုံးဆွဲရမယ်ဆရာတော်ကြီးတွေကတော့လူလူချုံဟိုတလုံးစီသွားတယ်ထာကြွသိမ့်ဆဲမြသုံးဆွဲထာကြွသိမ့်ဆဲမြသုံးဆွဲပေါင်းမြဲမိတ်ဆွေကောင်းထာကြွသိမ့်ဆဲမြသုံးဆွဲပေါင်းမြဲနော်မိတ်ဆွေကောင်းဆိုတော့ဒါလေးကတမ်းမှန်တော့ကြည်လို့ရှိရင်တော့အိုးဘာများခက်လို့လဲလို့တကယ်တော့တရားတွေကဘုရားဟောထတာဆိုတော့သိဖို့မခက်ဘူးဘာခက်တာလဲကျင်းဖို့ခက်တာသိဖို့ကြတော့ကိုကလုံးစရာမလို့ဘုရားဟောပြီးသားကို့အလုံးကဘ
ဘုရားဟောတာလေးသိအောင်လုပ်ပြီးရင်ရှေ့ဆက်ပါလို့ရမလဲကျင့်သွားဖို့ပဲဟိုအလုံးကြားဘူးတာကျွတ်တည်တဲ့ခုအရင်ပြုတယ်မရှိဘူးလားအဲ့တော့ဒီကျွတ်တည်တဲ့ခုအရင်ပြုတယ်ဆိုတဲ့ဇာလန်းဟာကြောင်မှန်ရေးထလာမဟုတ်ဘူးသုလာသေတိဇာသလားဘုန်းကြီးတို့အမတန်ညံထိုင်ပါတယ်ဆိုတဲ့အရှင်စုရပန်ပွဲကပြည်လို့အဲအဲ့ဒီအရှင်စုရပန်ရဲ့အတိတ်ဘဝစัจကြောင်းနော်မြတ်စွာဘုရားပြန်ဟောပြအဲ့ဒီစัจကြောင်းလေးအာလုံးကြားပြီးသားအချင်းချုပ်ကြည့်လဲပေါ့ဒီသုလသတိတတိကနက္ခတ်တွေလဲကျွမ်းကျင်တော့ဘယင်ထံသွားရင်လည်းလန့်ကြတော့ကျွတ်သေးတကောင်တွေ့ပါတွေ့တာလေအဲ့တော့ကျွတ်တည်တွေ့တဲ့အခါသူကလက်ခတ်ကြည့်ပြီးတော့ပါဇက်ကပြောလိုက်တာအေးညံရှိတဲ့လူကတော့ဒီကျွတ်တည်နဲ့တထေးဖြစ်နိုင်နေဟေးလွယ်လွယ်ပြောလိုက်တာသူတဲ့အတိုင်းပြောရင်တာမရလဲမွေးပြူနိုင်တယ်အလုပ်ကိစ္စလဲနော်အရင်နှီးတွေဖြစ်သွားမယ်ပေါ့အဲ့တော့ကျွတ်တည်တကူကနေတထေးဖြစ်နိုင်တယ်ဆိုတော့ဟာဒါကြားတဲ့ပုဂ္ဂိုလ်ဆိုရင်ရည်စရာဖြစ်ဒါအဲ့နာမှာသူ့နောက်ကကပ်ပါလာတဲ့တာမန်လူတိတာမန်လူငယ်တယောက်ကဒီတတိစကားကြားလိုက်တဲ့အခါမှာသူစဉ်းစားကြည့်နော်ကြားယုံကြားတာလားစဉ်းစားတာလားဒါစကြည့်နော်ဘုန်းကြီးတို့ကြီးပွားခြင်းအောင်မြင်ခြင်းတနည်းပြောရင်ချမ်းသာခြင်းကြီးပွားခြင်းအောင်မြင်ခြင်းရဲ့လမ်းစားကစဉ်းစားမှာစဘယ်စားမှာလဲစဉ်းစားမှာဆင်ញင်ရမှာတွေးတော့ရမှာအဲ့ဒီဟာစကြာကြာကမတ္တတရားမှတ်နေလို့ပဲရတရားမှတ်တာကတလိုက်အဲ့တော့စဉ်းစားတယ်ထိတတိအမတ်တမေပြောတာတော့မဟုတ်နိုင်ဘူးသင်ကပြောတာဖြစ်နေဘူးဖြစ်နေလို့ပြောတာပဲဖြစ်အဲ့တော့ငါစူးစမ်းကြည့်မယ်ကြည့်နော်စမ်းကြည့်မလားစူးစမ်းကြည့်မလားမတူဘူးနော်ဘုန်းကြီးတို့တရားဘာများလဲစမ်းကြည့်တာများတယ်မဖြစ်တော့လဲစီတိုင်းပေါ့เออมันผิดတော့လည်းအရင်ဘောလုံးပါဘောသူကငါစူးစမ်းကြည့်မယ်ငါစူးစမ်းမယ်ဆိုတဲ့စိတ်နဲ့အဲ့ဒီကျွတ်သေးလေးကိုကောက်ပြီးတော့မှစဉ်းစားကြည့်ပြီနော်ကျွတ်သေးလေးကောက်ပြီးရင်ဘယ်သွားမလဲဆိုတာကရှောက်ရမ်းသွားလို့ရလားမရဘူးသူ့အိမ်သွားယူအိမ်ပြန်ယူသွားလို့လည်းရလားမရဘူးအာခွေးကျွေးလိုက်မယ်သွားလို့ရလားမရဘူးခွေးကျွေးဘာရအောင်ကိုယ့်ရပတ်စံတရားအောင်ပြီးရပေါ့ဒီကျွတ်သေးလေးငါဘယ်သွားရမလဲဘယ်သွားရမလဲစဉ်းစားစမ်းစဉ်းစားစမ်းဟုတ်ပြီကျွတ်ဆိုတာကြောင်စားကြည့်နော်စဉ်းစားတာကိုပြောတာဘုန်းကြီးကစဉ်းစားတာစဉ်းစားတာကျွတ်တယ်ဆိုတာကြောင်စားဒါဆိုရင်ကြောင်စားဆိုတဲ့ဥစ္စာကဘယ်အိမ်ကြောင်ရှိမှကိုမသိဘူးအဲ့တော့လူများများစုတဲ့နေရာသွားမှဖြစ်မယ်ကြည့်ဒါဖြင့်ဘယ်သွားမလဲဈေးသွားဘယ်သွားသွားတာကအစားစဉ်းစားတာတနည်းပြောရင်မိကွန်းထောက်ရတယ်ဘာထောက်ရလဲဘုန်းကြီးတို့တတွေရတနည်းလုံးမေးခွန်းနဲ့ပဲအလုပ်လုပ်နေရတာတတဲလုံးမေးခွန်းနဲ့ပဲလုပ်လုပ်နေရတာအင်းငါအိယာထားရင်ကောင်းမလားဆက်အိယာရင်ကောင်းမလားဟောစစချင်းရမေးခွန်းကအင်းအိယာထားပြီးရင်ဒီနေ့ဘာရင်းစေးဘာလေးစားရင်ကောင်းမလဲဘယ်ဆိုင်ထိုင်ရရင်ကောင်းမလဲကဲဘာလဲစားမေးခွန်းနေနဲ့ဘဝစားနေအဲ့မေးခွန်းနေကိုပြန်ဖြေနေရအဲ့ဒါလို့ねဒီနေ့ရုံသွားရင်ကောင်းမလားအင်းဘယ်လှူသွားရင်ကောင်းမလဲတရားဝဲသွားရင်ကောင်းမလားအဲအိမ်တို့သွားရင်ကောင်းမလားနဲ့ဟုတ်ပါလားဒါသူကစဉ်းစားနေရတာစိတ်ကူးရတယ်လို့ရှောက်သွားတာမဟုတ်ဘူးနော်အဲ့တော့ဈေးကိုသွားတယ်ဈေးသွားတော့လေတရားကြီးမှတ်တယ်မျက်စိမြင်လို့ရတာမဟုတ်ဘူးလူတွေဘာလို့နေတယ်ဘာလို့ဘာလဲခြေရာရှိအဲ့ချိန်မှာဖြစ်ချင်တော့ကြောင်ရှိတဲ့အိမ်ကပုဂ္ဂိုလ်တယောက်ကလည်းကြောင်စားကြောင်စားရှာတော့ဟိုဘကျွတ်ကလေးတန်းတန်းကြိုက်နေတာဆိုတော့အော်ဟုတ်အကျွတ်ဘာလို့မလို့လဲ။အော်ရောင်းတဲ့လူရှိဝယ်မလို့ပေါ့။အမဝယ်တဲ့လူရှိရောင်းမလို့ပေါ့။ဆိုတော့ဟာအဲ့ဆိုရောင်းသားမှာကျမအိမ်မှာကြောင်ကြောင်လေးယူရတယ်ရမှာပေါ့။ဘယ်တော့လဲ။တချင်ပြီတချင်ပြီ။ဟောရှိခေတချင်ပြီမြင်မှုအောင်စားရဲပါလို့ပြောတာ။အဲ့တော့ဒီတချင်ရွေးလေးရပြီကွာဘီယာဆိုင်ကိုသွားမလား။အဲလို့လို့ရမလား။တချင်ရွေးလေးတော့ရပြီဘီယာဆိုင်ကိုသွားမလား။တဖိတ်ဆိုင်ကိုသွားမလားဆိုရင်သွားပြီပေါ့။အဲ့တော့ဘာလုပ်လဲဟာဒီတရှင်ရွေးလေးကဘာလုပ်လဲဟုတ်ပြီဘလောက်မှအရင်ဒီလေးကဘာမှမဟုတ်သေးဘူးတရှင်ရွေးပဲကြတော့အဲ့တော့ဒီတရှင်ရွေးလေးနဲ့ငါထညက်ခဲဝယ်မယ်အဲ့
ไอ้ที่เนี่ยเค้าเว้ยพี่น้องไอ้มาชื่อเนี่ยยีอู้ได้ยีผิดพี่รอพอจริงเนาะตูซินท่าล่ะโอ้ดอเรปั้นตัวคู่เนี่ยหลูนี่เปลี่ยนลายมอมๆปั้นๆเปลี่ยนลามาที่เนี่ยเคลียจุยยีเล่ต่ายพี่รองาตูรู้ชื่อแล้วนี่พี่รอยินดีหมู่นี่อยู่มั้ยဟောตูรู้ชื่อแล้วนี่งากวยจี้ผิดอ๋องจู้ซ้ามั้ยဆိုပြီးဟောปั้นคู่เนี่ยหลูนี่เปลี่ยนลาได้ลั้นนี่ตัวซาวที่เนี่ยเคลียตะเคไปได้ยีตะซาได้ป๋าได้တော်ရီအိုးကိုလေတန်တန်ပြန်ပြန်တန်တန်ရှင်းရှင်းလောက်ပြီးတော့တိုက်တာတယ်နော်ခုနဒီနေ့ရီဆွဲလာတာမဟုတ်ဘူးစားထဲမှာပါတာတန်တန်ရှင်းရှင်းတော်ရီအိုးတော်မှာနော်အဲ့ဒါမဟုတ်တဲ့ဥဒီရယ်ရှူတာမဟုတ်ဘူးမဟုတ်တဲ့ဥမဟုတ်ဘူးနော်အဲ့လိုမျိုးနဲ့ရေးတိုက်တော့ဟိုကပုဂ္ဂိုလ်ဟာမမောပန်းပန်းနဲ့တညာခက်ရေးတော့တဲ့ခါကျတော့ပါလာတဲ့ပန်းလေးတွေတဆုပ်စီတဆုပ်စီပေးခဲ့တယ်ကြည့်နော်အရင်အနည်းမှာမိမိတို့တွေကပတ်စံအရင်ကြီးမရှိလို့တထေးမဖြစ်တာမချမ်းသာတာမကြီးပွားတာတဲ့ပိုက်စံအရင်အနည်းတဲ့ကြီးတဲ့အရင်အနည်းကပါလေဉာဏ်ပညာအရေးချင်းအသိဉာဏ်အရင်အနည်းမရှိတာကိုယ်ပိုင်ဉာဏ်အရင်ကြီးမရှိဘူးအခုကြည့်ခုနကတော့ဘုန်းကြီးပြောလိုက်တယ်လေထားကြသုံးဆွဲမြတ်သားကြွသိမ့်ဆဲည3ဆွဲပေါင်းမြေမိတ်ဆွေကောင်းလုံးပြောဦးလားကိုကြည့်လေ तू तू ချက်မငြိဘူးခေါင်းလည်းအလုံးလုံးနေလူကတော့အိတ်နေခေါင်းမအိဘူးဆိုတော့နော်အဲ့လိုနဲ့ဘာလို့လဲပန်းတရစီကပန်းနေရအဲ့ဒါပန်းရောင်းလိုက်ပြီဟောပတ်ဆံရလားဟောဒီစီချက်တော့ရလာပြီရလာတဲ့ခါ तू ဘာလို့အဲ့ပန်းနေတဲ့ခါရတဲ့ဥစ္စာတခါပန်းနေထောက်ဝင်ဟောအဲ့လိုလိုနေတော့ဘာလုပ်လာလဲဟာဟုတ်ပြီနော်โอ้မျိုးတဲကိုမျက်ရည်တဲ့လူတော်တဲကိုမျက်ရည်သွားတဲ့လူတွေရှိတယ်အဲ့တော့မျက်ရည်သွားတဲ့လူတွေနဲ့တခါငါအဲ့ဒီအရင်နေပတ်စံရအောင်ရှာအောင်မယ်ဘာလို့မလဲဟောအိုးကြီးကြီးဝယ်ပြီးတော့ခါတဲ့ဟိုအပြင်ဘက်ပေါ့မြို့ပြင်ဘက်ရွာပြင်ဘက်မှာသွားပြီးချပြီးတော့မှတင်ရည်တွေလည်းမြဲမြားဝယ်စသည်ပေါ့နော်အဲ့ဒါလို့တော်တဲကနေဘာလို့မျက်ရည်တဲ့ပုံကိုယ်တွေပြန်အလာမှာอ๋อตัวไอ้หลูမျိုးจุยมวยเนี่ยฮะหัวปกกุริยะอกุญญีชื่อแต่คาโลยินပြောเนาะပြောเนาะบามาတော့မပေးလိုက်ยาတယ်ကျွန်တော်หลูတဲ့คาပြောมั้ยบาဖြစ်သွားတယ်မိတ်ဆွေတွေတိုးလာအားတို့လာလဲเอမိတ်ဆွေတွေတိုးလာတာเอไอ้ไอ้ฉิ่งคามา तू อ่ะบาလုတ်တယ်လဲเน่เฉ่เน่เฉ่တယ်ဆိုတာ तू မျက်နှာငါသွားတိမ့်ပဲတာပြောတာမဟုတ်ဘူးမိတ်ဆွေရှာတာအဲ့ဒါเน่เฉ่ရင်းပဲ तू อ่ะกုံလမ်းมาရှိတယ်ตะเทတွေกုံเตတွေเนี่ย तू ไล่မိတ်ဆွေဖွဲ့တယ်ရည်လမ်းမှာရှိတဲ့မိတ်ဆွေနဲ့ကုံတွေလည်းနဲ့မိတ်ဆွေဖွဲ့တယ်ဖွဲ့ရင်းနဲ့အဲ့မှာကုံလမ်းမိတ်ဆွေတယောက်ကပြောလိုက်တယ်ဟာမကြခင်မြင်းကုံတွေလူတယောက်ကမြင်းတထောင်နဲ့เนาะဒီမျိုးကိုရောက်လာမယ်လို့ပြောတယ်ဟာအဲ့ဒါဆိုတော့ပဲဆိုပြီးတော့အခုနောက်တော့ကမြေကြီးသမားတွေရှိတယ်မလားအဲမြေကြီးသမားတွေပြူးမွေးပြီးတော့ဟာကျွန်တော်ပါတော့အခုကြီးတော့ဘာလို့လဲဟာကျွန်တော်မြက်ကလေးအားရစီရမယ်ဟောမြေကြီးပြေးခဲ့အဲ့ဒါလို့ねအခုနမြင်းကုန်တယ်လေလာရောသူကနေရရွေးချယ်မှုကလေလိုသေးတယ်အဲ့ဒီမြင်းကုန်တယ်လာမဲ့လမ်းချောင်းလေတခြားမေးတာအဲ့လာတဲ့လမ်းချောင်းရဲ့ဘေးမှာမှသူမျက်ဒီပုံလာလားအိမ်ထဲပုံလာလားလမ်းပုံလာလားမလီစည်းစိမ်စည်းစိမ်ဆိုပြီးတော်တော်မေးသွားနေရဘယ်မှလောက်မဝင်ဘူးဟုတ်တယ်မလားတော်တော်မေးသွားနေရလာဝဲပါမလားဘယ်ဝဲမလဲအခုနဆရာဦးကျော်ပြောသူတော့ဆိုင်ဖို့မထောင်ရသေးလို့လေဘုန်းကြီးပြီးရောပဲဆိုင်ဖို့ကမထောင်ရသေးဘူးလေအဲဒါကြောင့်မလို့ဒီနေ့တော့နတ်တွေပဲဟောနေတာနော်နတ်တွေဟောနေတာနတ်ဆိုလို့လူနတ်တွေပေါ့နော်ဟိုနတ်တော့မဟုတ်ပါဘူးဒါလူနတ်တွေလူနတ်ဆိုတာလေလူညစ်ပတ်ပြောတာမဟုတ်ပါဘူးနော်နော်နတ်တဲ့လူတွေလဲတဲ့လူတွေညံရှိတဲ့လူတွေအဲဒီကမှာတော့ဘာဖြစ်လဲဒီပလန်းနေသူမြင်းကုန်တဲ့ရှိကိုမြင်းရောင်းမြက်တွေရောင်းလိုက်တဲ့အတွက်တထောင်ရနော်ဟောဘဲမှာရေလန်းကုန်တယ်ရှိရတယ်တရင်ရတယ်ဟာတငရင်ဟလာဒီမော်ရီတစင်ဆိုင်တော်မလဲကုန်တယ်ဒီကုန်စတယ်လပါအာအဲ့ဆိုရင်တော့ချန်ထုတ်ပြီးစဉ်းစားကြီးဟုတ်ပြီဒီပါလာတဲ့ကုန်စီစလဲတွေကိုငါချုပ်မယ်ငါချုပ်ဖို့ငါမှာပတ်စံတော့မလုံတော့ဘူးဒါမှမဟုတ်ဘာလုပ်မလဲနီလန်းရှာတယ်အဲ့ဒီတင်မောစေးမှာရှိတဲ့အရာရှိတွေနဲ့ပေါင်းတယ်ပေါင်းပြီးလဲဆိုတာနဲ့ဒီမှာလက်စွပ်တပွင့်ပေါ်လဲလက်ပေးလိုက်เนาะအခဒီလိုက်စားမှုတိုက်ဖြစ်ရေးနေတွေ့ရင်တော့မလွယ်တော့ဘူးအဲလက်စွပ်ပေးလိုက်တယ်ပေးပြီးတဲ့ဆိုတာ ਨੇ က
ုံပစ္စည်းတွေအားလုံးကိုကျွန်တော်ချုပ်ထားတယ်ဆိုတာလေးပြောပြပါဒါလေးပါပဲမတရားယူရတော့အဲ့ဒါလေးပြောပြပါဆက်ပြီးတော့တခါအဲ့နားမှာပွဲယုံချစ်ချင်းတခါလေးဟိုအခန်းတခန်းပုံစံမျိုးချစ်ချင်းဖွဲ့စည်းဖွဲ့စည်းပြီးတော့အစ်စ်စ်အဲ့မှာလူငားလိုက်တယ်နော်လူတွေငားပြီးတော့အစ်စ်30ထားတယ်သူနဲ့တွေ့ဖို့အတွက်ကြီးကျယ်အောင်လုပ်လိုက်တာရှင်းပြောရအောင်နော်တထေးဆိုတာကလမ်းဘေးကိုချောင်းကိုချောင်းလို့ရတာအဘို့အစားကားအစားတထေးနဲ့တူအောင်ဝေးရတတရရလူငားတွေနဲ့ဒါမှအလုရှင်ဆိုတာပုံမှာပေါ့ဘယ်သူမှမရှိတယောက်ထဲနဲ့လုရှင်လို့ရလားမရဘူးထမ်းလိုက်အောက်ရှာလိုက်မလိုက်ငါအလုရှင်ကွာပြောရင်ရုံမမဟုတ်ကြည်ပြောမှရအဲ့ဒါလို့ ਨੇ သူကအစစ်စစ်တင်ထားတာပုံတွေဘလို့တလားဩအဲ့ဒီတည်နေရောက်ကမြို့ထဲမှာရှိတဲ့ကုန်တွေ100လောက်ကဒါတထေးတည်နော်တကယ်ကြည်ကြည်ရှိတဲ့ပုံကြီးကလာပြီဘယ်ပစ္စည်းငါတို့ဘလို့ဝဲမဲဆိုတော့ဒီလဲရောက်ကစိတ်ကမ်းအရာရှိတာဘလို့ပြောလိုက်လဲအဲ့ဒီတင်မောမှာရှိတဲ့ကုန်ပစ္စည်းအလုံးကိုတထေးကြီးပထူပါနေပြီးတော့ချုပ်သွားပါပြီဟာအဲ့ဒါဆိုအဲ့တတိကြီးသွားပြီးတော့ပြန်ပြီးတော့မှလက်ခွဲလို့အောင်ပေါ့အဲဘာညာဆရာလို့အောင်ပေါ့ဆိုအဲ့တတိကြီးသွားတော့လေအစင်းစင်ဝင်လို့မရဘူးတတိကြီးနာမည်ကဘသူအဲကျွန်တော်တို့တွေ့ချင်လို့ပါတဲ့ဘာညာအစင်းစင်ကြီးကျယ်အောင်လုပ်တာတွေ့လားနော်ဘုန်းကြီးတို့အဲ့ဒါကွာတယ်ဘုန်းကြီးတို့ပြန်တော်မူသွားတဲ့ဆရာတော့ကြာပါပြီလွန်ခဲ့တဲ့နှစ်20ကျော်ကအဲ့ဒါဂျပန်နေပြန်လာတယ်ပြန်လာတဲ့ခါကျတော့ကဲတဲ့ဟာဒီမှာမင်းတို့ရောထားတာဂျပန်ပါလာတဲ့ပစ္စည်းတွေမင်းတို့ဖွင့်ရတာကွာပါလေလို့ဖွင့်လိုက်ကြတဲ့ကြောင့်လက်ပတ်ချက်တကြဘာဖြစ်နေလဲအပလီခါတဲ့လိုချင်စရာအခုဖြစ်နေတာတခါတဲ့အဲ့အဖူးကိုမြင်တာနဲ့လိုချင်တာအခုဘုန်းကြီးတို့စားနေတောင်းနေတဲ့ဟာဒီဖတ်ကြည့်လိုက်ပါဘုရားလာလိုက်လေမိအင်းဒီဘာညာဒီဘာညာဒီဖတ်ကြည့်လိုက်လို့ရှင်မြန်မာဆိုတာကရှာရှာအဲခဏညာကတော့များတယ်ဘာဖြစ်လို့လဲဆိုရင်ဘုန်းကြီးတို့မတက်လို့လားဆိုမဟုတ်ဘူးယုံကြည်စရာကောင်းလောက်အောင်ကိုမလုပ်ကြဘူး။မှန်ပါဗျာ။ဒါပဲ။မတတ်တာမဟုတ်ဘူး။ယုံကြည်စရာမကောင်းတော့။ယုံကြည်စရာမကောင်းတဲ့အတွက်မယုံကြည်ဘူး။မယုံကြည်တဲ့အတွက်မတော်ဘူးဒါပဲ။ဒါကြောင့်မလို့ဦးဇင်းတို့တည်းအရေးအကြီးဆုံးကယုံကြည်မှုရဖို့ပဲလို့လေ။ယုံကြည်မှုရဖို့လို့ရယ်။ဘာပြောရမလဲ။ယုံကြည်မှုရဖို့ဆိုရင်ယူသားရ။တရားရခြင်းအကြောင်းတရား၄ပါးရှိတယ်။အလုံးသိတာပဲ။တရားရေးတာကြီးသွားတယ်နော်။အဲလိုယုံကြည်ကျမ်းမာယိုးငါကုယုံကြည်ကျမ်းမာယိုးဖြောင်းကမှန်စွာအထုံမှုတိညာတရားဤ၅ပါးဆိုတာရှိတယ်။နံပါတ်၁ကယုံကြည်ချက်ပဲ။ယုံကြည်ချက်ဆိုတဲ့ဥစ္စာကိုယ့်ရဲ့လုပ်ငန်းအပေါ်မှာကိုယုံကြည်ချက်နဲ့စူးစမ်းရတာဖြစ်တယ်လို့အများရဲ့ဘာလို့ယုံကြည်မှုရဖို့မလိုဘူးလား။ဒါလေးရှိတယ်။ဒါကစီးပွားရေးကိုဘုန်းကြီးတို့ဥတည်ပြောနေတော်လည်းပဲခေါင်းဆောင်ကောင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ကိုနောက်ကနောက်လိုက်ကမယုံကြည်ရင်ထိုကောင်းဆောင်ရဲ့လုပ်ငန်းတွေအောင်မြင်မှာမအောင်မြင်ဘူးအဲ့ဒီကောင်းဆောင်ကလည်းသူ့ကိုယ်သူလည်းယုံကြည်ရတာဖြစ်တယ်လို့သူ့ရဲ့နောက်လိုက်တွေပေါ်မှာရောမယုံကြည်ဘဲနဲ့ရှေ့ဆက်သွားလို့ရလားမရဘူးတကယ်လို့ယုံကြည်မှုကအရှိအကြီးဆုံးပဲမြတ်စွာဘုရားကဟောတဲ့တရားသေတနာတစ်ခုရှိတယ်အဲ့မှာဗာလဲဆိုတော့ဒီနတ်သားတွေမေးတဲ့အခါမြတ်စွာဘုရားကနေပြီးတော့ဟိုမေးတဲ့မေးခွန်းကတော့အကြီးမေးလိုက်တာခါလဲဟိုတန်တရားသမုဒ္ဒရာကြီးကိုတဏှာဝဲဩဃကြီးကိုနော်တဏှာသမုဒ္ဒရာကြီးတဏှာရေပြင်းကြီးလှိုင်းနေခတ်ထန်နဲ့ဒီပင်လေပြင်းကြီးကိုဘယ်လိုဖြတ်မလဲကြည်စမ်းတဏှာဆိုတဲ့ပင်လေသမုဒ္ဒရာကြီးဝဲတွေလှိုင်းတွေလေတွေထန်တဲ့သမုဒ္ဒရာကြီးဘယ်လိုဖြတ်မလဲနောက်ဆုံးဘယ်လိုစင်စင်ကြဲကြဲနဲ့ဒီသမုဒ္ဒရာကြီးကိုကုမြောက်မလဲအောင်ဝဲခံမလဲလို့ဘုရားကနာတာမေးတာအဲ့တော့ပြန်တော့ဗျာလေးလုံးပဲပြောလိုက်ဘုန်းကြီးတို့အများကြီးပြောနေရမဟုတ်ဘုရားလေးလုံးပဲအဲ့ဒီလေးလုံးကိုရောဆရာတို့ရတော့၃လုံးကိုကဗျာလေးစီတယ်ဘုန်းကြီးရဲ့ရှေ့တလုံးထဲတာဘာလဲတတရသရတိဩဃဆိုတာတက်ကယုံကြည်ချက်ခိုင်မာတဲ့နံပါတ်၁ကဗျာယုံကြည်ချက်ခိုင်မာဖို့လို့တယ်ယုံကြည်ချက်ခိုင်ဖို့လို့တယ်နော်ရိုက်သွားရင်မရတော့မြတ်စွာဘုရားငါဘုရားအဖြစ်ကိုစုပံမယ်ဆိုတဲ့အချိန်ကစပြီးတော့သူ့ကိုယ်သူလည်းယုံကြည်သလိုငါဘုရားလည်းဖြစ်ကိုဖြစ်မယ်ဆိုတဲ့ဟာယုံကြည်လက်ရှိတယ်။ဒါနံပါတ်၁ကယုံကြည်ချက်ခိုင်မာ။နံပါတ်၂ကတတိမလွတ်တတိမလွတ်ရအောင်။တတိဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဟာစိတ်ထဲမှာတတိဖြစ်ရမယ်တတိဖြစ်ရမယ်ငါတတိဖြစ်ပြီးတတိဖြစ်ရမယ်ယုတိဘောကြောင့်ပြောတာမဟုတ်ဘူးလို့ဟိုအဓိပတိသဘောပြီးတတ်ထားခိုင်းတာ။ဘာမှမလုပ်ဘဲနဲ့တတိဖြစ်ခြင်းတော့ရလား။မရဘူး
အဲ့ဒါယူကြည့်ပေါ်ကြောင့်မကြောက်မဖြစ်နော်တတိတော့ဖြစ်မှာမကြောက်မဖြစ်တခါတည်းရှိတယ်မလားတချို့နာမည်ကဟိုဘုန်းကြီးဘုန်းကြီးရှိရတခါကြီးလို့ပေါ့နာမည်ကပေါ်အောင်တပြောနာမည်ပေါ်အောင်ပါဘုရားတဲ့ပေါ်ကြောင်တော့မဟုတ်ပါဘူးတဲ့အဲ့လိုမျိုးလို့ပေါ့ညံမပါပဲနဲ့ကြိုးစားမှုမပါပဲနဲ့သတိမကပ်ပဲနဲ့တတိဖြစ်ကျင်နေတော့ပေါ်ကြောင်မဖြစ်ပါဘောနော်အဲ့ဒါဘာလို့ရမလဲယုံကြည်ချက်ခိုင်မာတတိမလွတ်ဝီရိယမရက်ကြည်စမ်းဝီရိယထားမယ်လို့မပြောဘူးတော့မရက်ဘူးတဲ့ရောဆိုတော့ဝီရိယရက်လို့မရဘူးတဲ့ဝီရိယမရက်နံပါတ်၄ပညာမျက်စိမမှိတ်ရတဲ့လူအိတ်ချင်းအိတ်ပါစီလူမိတ်မျက်စိမှိတ်ချင်းမှိတ်ပါစီကိစ္စကြီးငယ်အတွေ့အကြုံမှာဘာမှမမှိတ်ရပညာမျက်စိအမြင်ဖွင့်ထားရအခုကြည့်တော့ဒီလူလည်းဟာအမြဲတမ်းကောင်းကိုလှုပ်လှုပ်နေတာအမြဲတမ်းစဉ်းစားနေတာခြေောက်တွေကလည်းအမြဲတမ်းလှုပ်လှုပ်နေတာလက်တွေကလည်းအမြဲတမ်းလှုပ်လှုပ်နေတာကြည့်တကိုယ်လုံးလှုပ်လှုပ်လို့ချမ်းသာတာဟယ်လိုဟယ်လိုနဲ့မရဘူးနော်ဆိုတာကဘုန်းကြီးတို့လေတစ်ခုတည်းနဲ့မရဘူးအလုပ်လုပ်လို့အဲ့တော့ဘာဖြစ်လဲသူ့ရှိကိုလာပြီလေလာတဲ့အခါမှာသူ့ရှိကိုအားကျွန်တော်တို့ကတော့ဒီပစ္စည်းရောဘလို့ဟဲ့မတထေးကိုကျွန်တော်တို့ဘလောက်ပေးပါတယ်ကျွန်တော်တို့အစုရှယ်ရပါဘယ်သူပညာနဲ့ဟောအဲ့ဒီလိုရတဲ့အဲ့ဒီဟိုစိတ်ကန်းကတပွဲတည်းနဲ့2-3ညအဲ့တော့သူစူးစမ်းခဲ့တဲ့ဥစ္စာဘုန်းကြီးကတော့ခုပြောတဲ့ကရွှွှွှွှပြီးသွားပြီသူခင်ဗျားတော့မအိပ်မနေကိုပါလေစူးစမ်းခဲ့ရတာမအိပ်မနေစူးစမ်းခဲ့ရတာအဲ့ဒါ၄လရှိတဲ့အချိန်ကမှပတ်စံ2-3-24ချက်ရတယ်ဒါဒီကိစ္စဆိုရင်တော့ပတ်သက်များ2-3ညဘုရားလည်းမလုံးနဲ့ဘုန်းကြီးတို့လွန်ခဲ့တဲ့2-3-40ရာဆိုရင်ကိုပဲထီစု3-3စုပေါ်လို့ရှိရင်တိုက်တလုံးကားတစီမရဘူးလားအဲဒါဟုတ်ရှိတုံးကနော်အဲ့တော့ပြောချင်တာကဘုန်းကြီးတို့တွေသည်ချမ်းသာကြီးပွားအောင်မြင်ကြောင်းတရားတွေကိုသိဖို့လေလို့တလို့ထိုအသည့်ကိုသီးခံပြီးတော့ဇွဲရှိရှိနဲ့ကျင့်ကြံဖို့ရောမလိုဘူးလားလိုတယ်ဒါဖြင့်အစာလေးပြန်သွားလိုက်မယ်ဆိုရင်ဘုန်းကြီးတို့အမေအဖေကလေးလေးတောင်မွေးလာပြီ။နှုတ်တိုက်ပြီးတော့ကျွေးလိုက်လို့ကလေးလေးကခါလေသားလေးဖြစ်လာပြီ။တပြေးတပြေးနှစ်နှစ်သားလောက်ဖြစ်လာပြီ။အဲကလေးကစကားဖယ်ချင်အောင်စတင်ရ။ဖယ်ချင်စတင်ရတော့နှစ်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 ဆိုတာကတော့ပြောတတ်တဲ့ဟာပေါ့။အခါလေသားလူငုတ်တို့သွားငုတ်တို့ဆိုတာလို့အခါလေသားကြော်ရင်နည်းနည်းပါးပါးလေးတော့အဲနည်းနည်းသိလာပြီအဲ့ဒါလိုဒီပြီးတော့ဒါနှစ်နှစ်ရောက်သွားပြီဆိုရင်ကလေးကိုဖာတင်ရမယ်စကားတင်ကလေးကိုစကားတင်နေဆိုတဲ့နေရာမှာဘုန်းကြီးတို့တွေသည်ကလေးနားလေတဲ့ဩဟာရတွေနဲ့ပဲမိမိတို့ပြပြတော့ဟုတ်တယ်မလားကိုတို့ဟောအဲ့ဒါစကားတင်ရင်လည်းဘာလီပါတွဲတင်လိုက်ဆိုတော့သွားရတဲ့နဲ့စားရတဲ့နဲ့အလှန်နိုင်ပြီးနေတယ်မသိဘူးလားအဲ့တော့အခြေခံအဖြစ်ဦးဇလူတွေစကားတွေစားတာတွေသွားတာတွေသင်ပေးလိုက်ပြီအဲ့ဒီကနေပြီးတော့ကလေးလေးကတပြေးတပြေးနဲ့စာသင်ရမယ့်အရွယ်ရောက်ပြီဆိုရပါစို့ပြေးပို့လိုက်တယ်စာသင်ကြောင်းပို့လိုက်တယ်အဲ့တော့ဘာသင်ပြီးလဲစာသင်ပြီဟောစကားသင်တဲ့အစားသင်တဲ့အသွားသင်ပြီးတော့ဘာစာသင်တဲ့ရောက်သွားပြီအဲ့ဒါလို့ねဘုန်းကြီးတို့တို့ရာစာသင်တဲ့အချိန်မှာဒီလိုသင်ကျွေးလိုက်မွေးလိုက်ဆဲလိုက်ဆိုလိုက်တွားလိုက်လာလိုက်ねအဲမကြိုက်တော့လဲရိုက်ရဲ့နဲ့ထုရဲ့ထောင်းရဲ့ねအဲ့ဒါလို့ねဘွဲတွေပါတွေရအိမ်တော်တွေကြပြီးပါအဲ့ဒါလို့ねအဲ့ဒီဘုကအဖေဖြစ်အဲ့ဒီဘုကအမေဖြစ်ပြီးတော့တွားလိုက်တဲ့ခါကျတော့ဘာတွေကြံနေခဲ့တယ်လဲသိချာကြည့်ရဒီကလေးလေးကိုထိန်းကျောင်းစဉ်ကာလမှာဘုန်းကြီးတို့ရှေ့ပိုင်းရှိတယ်အတတ်ပညာသင်တဲ့အခါမှာလည်းပဲနှစ်ပိုင်းရှိအဲ့တော့အခုဒီကလေးလေးငငယ်ကလေးတွေကဘာတွေပါသင်ပေးရမလဲအတတ်ပညာကြောင်းကိုမပို့ခင်ကတည်းကအဲ့ဒီကလေးလေးတွေကိုစာရိတာလေးတွေသင်ပေးရမယ်စာရိတာဆိုတာသူများပစ္စည်းမခွေရဘူးဟောမလိန်ရဘူးအရေးကြီးဆုံးအဲ့ဒီကူပဲအတ္တိနာဒနာနဲ့ဥဒါဝါဒအရေးကြီးဆုံးအခုပြဿနာတွေအားလုံးကအဲ့ဒီစာအရိနာဒနာနဲ့ဘုဒ္ဓဘာသာအဲ့ဒီအရွယ်ကလေးကလေးကနော်ခိုးတယ်ဆိုတာလူကျင်ဖို့မဟုတ်ဘူး
但路路过没好铺，过过过些下个叫我们媳妇出来路。哦，累呢，说的路下路路没好铺，没累过没累下铺，就就单单那边累下没，妈呀妈嘞的，哎，你妈叫他不露皮呢是了，累嘛不，没累露皮，都嘛不，哦。那比如嘞，每把的过来伢嘞，为得做给啥的，累比着我修出来些嘞。都如果人家有累压比较嘛，他话到，大伯比较蛮说那些，朋友都多嘛，所以，他们我吃大家，米欧那吃，米欧那吃到八片嘞，十两包，十两包那吃第一过瘾好哦，哎着，他都没说十两包么第一，我那加盖点点喏，给，十两包第一八盖嘛，别加别那拉盖没么的，啊，早点累压了。那姑姑后头批了不是？碰你眼里没呢？碰你眼里没呢？我叫我碰你也没得呀。给碰你眼里没说了，隔离也别说哦。哎，这碰你也没没得，隔离也别的。哎，这不穷的碰在阿哥嘛，没办法碰在彪。碰你的卡彪不是这嘛的？那有的也阿来看见了。哦，两班的起码有多阿来看，新的电台的新的吧？喏。心里讲的啥都不积极的，啥都乱七八糟的。但给了爱心的，多少面不骂心里呗，心里不坏了，不骂脾气里呗。爱的心里，那嘛多少朋友的话，都骂的呗。给了我冷笑，比如哎嘛，把那的有些台路带着，抽烟的，抽烟在地抽烟，哎，抽烟的不离那朋友的哎嘛，他比如旁边的些嘛，没见的要，给了你另外找你老师的，给了你呢。อะไรช่วยดูแลเว็บบิโรบยานอะไรขมักเกลียมาทำไมพี่รู้ที่เนี่ยช่วยวัวพิจารณาอะไรพิจารณาตัวบาพิจารณาเลยเอามาขับพิโอนาบอพามาอะไรพิจิบาลาอันบุญกับบาลูเนี่ยเต้ามาบอชอบเป็นพิโอตินาบอเนาะเอ้ยไม่ยาพัดเชื่อมามาพิบุญลุชีเดมีเนี่ยยานาไปพิจารณาบุไม่ยอมต้องมีเอาจารารีไล่ก็ที่ชูรีบานเนี่ยต้องเสียใจต้องปีบีไม่บุญงานชีเดไม่บุญในตัวเทเทพยานเนี่ยน่ารักท้าวเวียร์สิ่งนี้ทั้งหมดไอ้เราพูดยังไงมันนี่นั่นแบบเดี๋ยวเราพูดมาบิดาชิโนสิ่งสิ่งนี้น่าสิ่งบุตรน่าชิมาเว้ยน้อสิ่งสิ่งนี้น่าสิ่งบุตรน่าดุมาเว้ยไอ้เรื่องเนี่ยพูดยังไงลำบานมีชิมาของเสบวาเลยชิมามาชิดพม่าจังชิดพม่าจังมาไอ้เนี่ยฉันพูดยังไงเสียรับบาดยาหัวเราพูดยังไงเดียดว่านั่นหรอโอ้แบบมันมีผู้จังเลยชิดเนี่ยไปฉันไอ้ผู้จังเนี่ยมาตีบีเล่พูดในราดุยเนี่ยแต่ขมายเดียวเนี่ยกลิลีเนี่ยเลี้ยสวาเลยอายุมันชีดอยู่คนละเบอร์ลิงก์ช่องนี้อยู่เบ้แต่ยานานี่เนี่ยมีสิ่งไอ้เบ้กูเล่นยาวตัวเลยตอนนี้เลยจ้าเราจีไรตัวเบ้ห้องเลยนั่นมีกูบ้ามาเลยมาดูตรงนี้ละขาเลยดีนี่ละตัวพี่สิดีนะอ๋อประมาณสิสิดีมาด้วยแต่ประมาณใช่เลยอ่ะไอ้ชิมาตัวด้วยสุดท้ายก็พอยุโรปเลยอ่ะฉันด่าบุจีบ้าบุเอาเมียบุสุดท้ายเต็มยามว่าอีจีเลยตุรุเยสิเนสิท่าก็ตุรุกูตุรุตุรุยุตาบุเนตุรุกูตุรุจูตาบุตุรุกูตุรุดาวันยูบุเอริสิกูพูดอยู่ว่าไม่เปียไอ้เจ้าเดียร์เนี่ยเลยเช่นเช่าเสียมาลูกหูดูเนี่ยนี่ดูเนี่ยนี่เนี่ยต้องกูมาจ้าบุเดี๋ยวเลยพูดอย่างจำไม่ใช่สาดเนี่ยกะลีกูสาดเนี่ยโอชุสิงกะเรียกพารู้ว่ามันเลยชิบยาเลยชิบยากูชิจงกูตุบยาอยู่ก็ต้องชิจงบยาอาเปียเลยสอรียากูด่ากูจะมีว่าอะไรฮะจะมีเลยฮะโลกามาแต่ที่จีพีเนี่ยเนี่ยปัญญาแต่จีพีเนี่ยเนี่ยโลกามาลุยเอาไว้เนี่ยปู่กูโลกากูคงจะพิมพ์มาปู่กูพิจารณาตัวกูสอนอะไรสักคนอะไรไม่รู้แต่ขาลาเลสียงพิจารณาแต่ขาลาเลอินจิเนียร์พิจารณาตัวที่อ่ะรวยนี่ตัวที่อ่ะรวยนี่ตัวกูมีเราไม่เอาไปยามาตัวบ้านเราวัดเราบ้านเราสุดเราจีบเราไม่เอาไปยามาอะกูว่าตัวเราเนี่ยเนี่ยกูพิจารณาได้ตาเดมีมวยท่าละโอ้ชินชินบอกเออลูกตัวมามวยท่าเดี๋ยวเว้ยใครสามลูกมวยท่าละตัวท่าละกูนัวตุ้มยาเข่าไปสีท่าละวะเนาะตุ้มยาเข่าไปสีท่าตุ้มยาบัวไปสีบีโรอันนั้นลูกแต่โจทย์เสียงมันเพี้ยนเลยพวกอะไรยาละผมมาเล่นไม่ได้ผมผมมาเล่นมากูจีวายชาซาแต่ที่เพี้ยนตัวเดี๋ยวเราซาดีบ่ลงแรงยาวเนี่ยรวยเนี่ยแค่จะรอพอยืนหนึ่งฮะเอออะไรฮะเป็นรูปย้อมมาเลยแรงยาวมันมันเนี่ยนี่มันแล้วมันจูดารามาหูได้ขนาดหรอป้าไหนก็ไม่อยากจะรอแต่ยังไม่รู้อันนี้อันนี้ก็หัวใจอันนี้เถอะที่เป็นยา
အရင်ကြီးကပိုကြီးကြည့်ပါတယ်အဲ့တော့ခုနဘုန်းကြီးတို့ပြောသလိုဒီကလေးလေးဘာလို့ပြန်စာရိတ္တတွေသင်ပေးရနောက်တစ်ခါစီကန်းတွေသင်ပေးရเจ้าမရောက်သေးဘူးเนาะเจ้าမရောက်သေးဘူးစီကန်းသင်ပေးရမယ်စီကန်းသင်ပေးလို့ထမင်းဘယ်လိုစားရမလဲတော့ရေဘယ်လိုတောက်ရမလဲထမင်းစားရင်ဘယ်လိုစကားမပြောရဘူးလဲနောက်တစ်ခါအိမ်မှာရှိတဲ့အမိုက်ပုံးလေးတွေဘယ်လိုထားရမလဲအမိုက်ဘယ်လိုစွန့်ရမလဲအိမ်သားဘယ်လိုစွန့်ရမလဲအိမ်သားဘယ်လိုထားရမလဲအဲ့တော့စဉ်းစားကြည့်ဒီကလေးကိုသင်ဖို့ဆိုရင်မိခင်တွေဖခင်ကိုယ်တိုင်ငါကိုစီကန်းတရားနဲ့နေတဲ့မိဘဖြစ်ဖို့မလိုဘူးလားဒါပဲသူများကိုပေးခြင်းရင်ပေးเสียရှိဖို့ကိုယ်ပါအရေးကြီးတယ်ဒါကမလို့ကြီးပွားသွားတယ်ချမ်းသာသွားတယ်ဆိုတာတွေဟာရှင်းရှင်းပြောရင်ဒီမိဘဆရာသမားမိษွေကောင်းနေရဲ့ဒီအမိကောင်းတဲ့အတွက်ကြောင့်မိဘဆရာသမားမိษွေကောင်းအမိကောင်းတဲ့အတွက်ကြောင့်ကြီးပွားတော့တို့တဲ့အောင်မြင်သွားကြတာဒါကမလို့မိဘဆိုတာဟာတတော်ကိုအရေးကြီးတယ်ဘာဖြစ်လို့အရေးကြီးတယ်လဲနော်ဆရာဆိုတာကမှကိုမတင်ရင်သူတင်လိုက်တယ်ဒီဆရာမတင်ဟိုဆရာတင်ပါမိဘဆိုကြတော့နှစ်ပါးပဲရှိတာလीသုံးပါးမရှိဘူးလीမိဘမိဘသုံးပါးရှိလားမိဘနှစ်ပါးပဲရှိတာဒါတွေကပဲ့သွားတယ်မိဘဆိုရှိသေးတယ်ကွယ်လွန်သွားတာကွယ်သွားတာတွေရှိသေးတယ်ဆိုတော့အဲ့ဒီမိဘတတော်ကိုတာဝန်ကြီးတယ်ဒါကမလို့ရှိရဆရာတော်ကြီးတွေကဘာလုပ်တယ်မိဘဖြစ်မဲ့ပုဂ္ဂိုလ်တွေကိုလောကနိတိတွေသင်ပေးတယ်။သင်္ဃာလာတော်ဝါဒသုတ်တွေသင်ပေးတယ်။ကြီးစားထားတာတော့မှ၃နှစ်၃ဘူးစောင့်ကြည့်ပြီးတော့မှသစ္စာရှိမရှိဆိုတာမရှိဘူးလား။ဟုတ်ပါဘူး။ခု၃ရက်တော့လည်းပြီးသွားတာ။ဆိုတာကမိဘဖြစ်ဖို့အတွက်အချီပြိုးပြီးတော့မှသင်သင်တဲ့ဟာတွေသင်ရတာမင်္ဂလာတရားတွေတခြားသင်ပေးလိုက်တာ။နော်။အဲ့တော့ဘာဖြစ်သွားလဲ။စည်းကမ်းတွေသင်ပေးရမယ်။ဘလို့တင်တာတွေတင်ပေးရမယ်လှုပ်တင်တာတွေတင်ပေးရမယ်လူကြီးလာရင်ဘလို့နေရမလဲဖက်နဲ့ဘလို့ချွတ်ရမလဲဧည့်သည်လာရင်ဘလို့လို့ရမလဲကြောင်းသွားလို့ရှိရင်ဘလို့ကြည့်ရမလဲဒါကျင့်ဝတ်အများကြီးရှိတယ်နော်အဲ့ဒီဟာတွေကိုတင်ပေးထားမှသာလဲဒီကလေးဒီစနစ်တကျဖွင့်ဖြိုးတယ်လို့ခေါ်တယ်စီကားတကျဖွင့်ဖြိုးလာနော်ဟိုအပင်တွေတော်မှကြည့်ရမလားအဘွားတခုကြီးရဲ့လောင်းရည်မင်းတခုကြီးရဲ့ကောက်ကွေးအဲ့ဒီတချို့ပင်တွေတက်လို့မရတာနဲ့ဟိုကွေးကောက်ပြီးတော့တက်သွားတာတွေဒါစင်းတကြဖွင့်ပြိုးတာမဟုတ်တော့နောက်တစ်ခါပါတင်ပေးရခုပြောတာစားတာတောက်တာတင်ပေးတယ်စာရိတာတင်ပေးတယ်စီကန်းနေတင်ပေးတယ်စိတ်ကောင်းထားနေတင်ပေးရအောင်ပဲမဆဲနဲ့မနာလိုတွေမဖြစ်နဲ့လိမ်မပြောနဲ့ဟောမာနတွေမကြီးနဲ့ဒီကလေးလေးကိုနော်တလေးငါ6နှစ်အရွယ်လေးကဟိုစာတင်သူတို့တင်ခိုင်းတာပြောတာမဟုတ်ဘူးပြောဆိုပြုမှုနေထိုင်ရင်းနဲ့အဲ့ကလေးကိုတင်ပေးရအဲ့မလို့ဒီတချို့စာလေးတွေနဲ့အယုတ်ကလေးနဲ့တွေ့တယ်နော်ကလေးလေးတွေကိုယ်တိုင်ငါ့ကိုမှ तू အသိနေတာအမိုက်ဘယ်နာပြည့်ရမလဲဆိုသူသိတယ်သူများနိုင်ငံနေဆိုရင်သိတဲ့အတိုင်းပဲဒါအမိုက်တွေသတ်သတ်မှတ်မှတ်နဲ့ဒီမှာကြားတဲ့အခါကျတော့ဒါအပြည့်ပြောတာတော့မဟုတ်ဘူးသင်ကြားထားမှုမရှိဘူးလို့ဆိုချင်တာသင်ကြားထားမှုမရှိတဲ့အတွေ့မတတ်ဘူးမတတ်တဲ့အတွေ့လွဲတယ်နောက်တစ်ချက်တင်ကြားထားတဲ့ပုဂ္ဂိုလ်များတနည်းပြောရင်သိတယ်ဆိုတဲ့ပုဂ္ဂိုလ်များသည်မလေ့ကျင့်ဘူးလိုက်နာတယ်ဆိုတာလေ့ကျင့်တာပဲအဲ့လိုက်နာလေ့ကျင့်မှုမရှိတဲ့အတွက်ကြောင့်မို့လို့ပြက်ခနဲ့ပြက်ခနဲ့ထွက်ကြရတာအမိုက်တစ်ခုဆိုယူသွားပြီဆိုလို့ချင်းအမိုက်ကတော်တော်အရေးကြီးတယ်နော်ကျန်တဲ့ဟာကကိုယ်တူရဲ့ကိုယ်မျိုးချလို့ရတယ်အမိုက်ကမျိုးချလို့မရဘူးအဲ့အမိုက်ကိုဘယ်စွန့်ရမလဲဆိုတဲ့အတိတရားအတိကွာရပါအမှန်တရားကြီးတယ်ဘုန်းကြီးတို့ကြောင်းနေပါစေဘုန်းကြီးတို့ကအမိုက်မရှိခြင်းဘာလို့ရမလဲအမိုက်ပုံးထားပေးအဲ့ဒီအမိုက်ပုံးတည်လဲပဲစွန့်တဲ့လူရှိရအမိုက်ပုံးတဲ့ကိုစွန့်တာကိုတာဝန်တရအနေနဲ့တိဖို့လဲအသိပညာပေးရဟောတော့သူထဲလိုက်မယ်ဆိုတော့မတွေးနဲ့ဒါကတော့ရှင်းရှင်းပြောရင်မတိဘူးဆိုတဲ့ပဲသဘောပဲထားလိုက်တော့ဒါကြမလို့ကိစ္စတစ်ခုခုဖွင့်ဖြိုးသွားတယ်အောင်မြင်သွားတယ်ဆိုတာအစစ်အစင်ရှိတယ်အခုပြောသလိုသင်ကြားမှုရှိတယ်လက်ကျင်မှုရှိတယ်ထိန်ချောင်းမှုရှိတယ်ပညာပေးမှုတွေရှိတယ်ဟောအဲ့တော့ဘာဖြစ်သွားလဲသူကလေးတွေကစီကံတကြဖွင့်ပြိုးသွားတယ်အဲ့ဒီကနေခုနပြောသလိုစီကံတကြဖွင့်ပြိုးတယ်ခုနပြောစိတ်နေစိတ်ထားလေးတွေကောက်အောင်ထားတတ်တဲ့ကလေးတွေယံဖြစ်တာတွေနဲ့သွားမနာလိုတာတွေနဲ့သွားတယ်ကိုယ့်ဘဝဖွင့်ပြိုးဖို့ကိုယ်တာဝန်ရှိတယ်ဆိုတော့ကိုယ့်ကိုယ်ကိုယုံကြည်စိတ်တွေဟာမြင့်တက်သွားအဲ့တော့ကြောင်းဒီတခါတည်းရတချို့ကလေးတွေဆိုရင်ဒါဘုန်းကြီးတို့သူများနိုင်ငံကပုဂ္ဂိုလ်တွေအကြောင်းဖတ်တဲ့အခါဆိုရင်သူကသူ့ကိုယ်သူယုံကြည်ချက်တွေကဘာဝန်ကျင်မှာမိဘဆရာသမားတွေထံကသင်ပြမှု
ဘဝကျင်လာသူစဖတ်အားကောင်းမှုအဲစာကိစ္စတခုတော့မပြောလဲမြေစဖတ်ဖို့လို့တယ်စာတတ်တာနဲ့စာဖတ်တာမတူဘူးစာတတ်တာကတတ်တာပဲစာဖတ်တာစာဖတ်တာပဲစာတက်ပြီးစာမဖတ်တဲ့လူကစာမတက်တာနဲ့အတူတူပဲစာတက်တဲ့အတွက်မမျော်မှန်းနိုင်လောက်တဲ့ကိုယ်လက်လမ်းမမီတဲ့အတတ်ပညာတွေကိုရရှိတယ်ဒီလူတစ်ယောက်ကနေလူတစ်ယောက်ကိုအကောင်းဆုံးကူညီနေတာကတော့ဖြစ်အဲ့စာပဲနော်လူတစ်ယောက်ကလူတစ်ယောက်ကိုပြောဖို့ဆိုတာလည်းမလွယ်ဘူးတွေးဖို့ဆိုတာတော့ဝေးရောအဲ့တော့အကူအညီပေးနေတာပါလေစာစာအရေးကြီးဆုံးမှာလူရဲ့ကောင်းကောင်းဆိုးဆိုးအဲ့ဒါလေးကစာပေါ်မှာရှိကတယ်ဒါဘုရားဟောတရားတဲ့ဘာဟုတ္တိစင်စာသိပင်စာဝိညာဉ်စာသူတိကိရောစာမရှိဘူးလားဒါဒါဒီအစာအတတ်ပညာတွေဒါသင်ရနော်အဲအဲ့ဒါလို့လည်းစိတ်ကောင်းထားနေသင်ပေးလိုက်ပြီးပြီဆိုရင်တော့ခုနပြောတဲ့စာတွေလည်းတက်ပြီနောက်ဘာတွေလိုသေးသလဲအခုတက်လိုက်တာကတော့ဖြင့်စာတက်တယ်ဆိုတာတနည်းပြောမယ်ဆိုရင်လုပ်ငန်းပိုင်းဆိုင်ရာတက်တာသူဒီဝိစာလည်းဖြစ်ခြင်းဖြစ်မယ်သိပ္ပံလည်းဖြစ်ခြင်းဖြစ်မယ်သို့တော့အဲ့ဒီဝိစာသိပ္ပံတွေလုတ်တဲ့အခါမှာအတုံးချတဲ့အခါမှာဘယ်သူတွေနဲ့ဆက်ဆံရမှာလဲလူတွေနဲ့ဆက်ဆံရဘယ်သူနဲ့ဆက်ဆံမလဲအဲ့ဒီလူတွေနဲ့ဆက်ဆံတဲ့အခါမှာအတတ်ပညာလိုသေးတယ်ဟာအရှင်မြတ်လူလူချင်းဆက်ဆံတာဘာခက်တာမှလို့အဲ့ဒီလူလူချင်းဆက်ဆံတာဘူခက်တာအဲ့ဒီလူလူချင်းဆက်ဆံတဲ့အတတ်ပညာတွေကိုလည်းစနေတရားသင်ယူရမယ်စကားပြောတာတော့စာတွေကပြောသလိုပြောတဲ့အချိန်ပြောရမယ်ပြောတဲ့တော့ပဲပြောရမယ်ဟောဒေါသကြီးနဲ့မပြောရဘူးမေတ္တာနဲ့ပြောရမယ်ကြံ့ကြံ့တန်းတန်းမပြောရဘူးနားခံတောင်းပြောရမယ်ဆိုတာမရှိဘူးလားဒီအတက်ပညာတွေပါသင်ပေးရမှာအခုဘုန်းကြီးတို့တတိထားမိသလောက်ဆိုရင်အဲ့ဒါတွေကိုသင်ပေးတဲ့လူကနည်းသွားတယ်ဟဲ့ကျူရှင်ကျူရှင်အာဘွေးရပြီဘွေးရပြီဘာကျူရှင်ဟိုဟာကျူရှင်တရားကျူရှင်သူများကြီးပဲအကူလေကိုကိုတိုင်ကဘာမှလေ့လာထားတာမရှိဘူးမလေ့လာထားတဲ့အခါကျတော့ပတ်စံပေးပြီးတော့သင်တော့ကိုတက်ကြလားဆိုတော့သူကလုပ်ငန်းကိုပဲစိတ်ကရောက်ပြီးတော့လုပ်ငန်းခွင်အတွက်လုပ်ငန်းခွင်အတွက်အဲ့ဒီမှာကိုလွဲနေပြီတကယ်တမ်းကျတော့ကိုနေစဉ်နေထိုင်နေတာလည်းပဲတခက်အကြီးကျယ်ဆုံးလုပ်ငန်းကြီးပဲကိုနေတဲ့အိမ်မှာရှိတဲ့ကိုယောက်ျားနဲ့ကိုမိန်းမနဲ့ကိုသားသမီးနဲ့အဆင်ပြေဖို့အရေးမကြီးဘူးလားအဲ့ဒီပညာကပို့ရေးကြီးတာအပြင်းအလှူတဲ့အကုန်အစင်ပြေတိမ်လုံးနဲ့မတည့်ဆိုတာဘယ်ဟုတ်လဲအပြင်းအလှူနဲ့တော့အကုန်လုံးအစင်ပြေတိမ်လုံးနဲ့တောက်မတည့်အဲ့ကလေးကသူဟာမိသားစုနဲ့နေတတ်တဲ့အသက်ပညာမရှိဒါရမလို့ဘုန်းကြီးတို့ကုသူတို့ပြောတဲ့နော်စီမံခန့်ခွဲမှုအသက်ပညာဆိုတာတွေကအများအပြားလုပ်ငန်းခွင်ကိုပြောနေကြတာတကယ်တော့မိသားစုအတွင်းမှာစီမံခန့်ခွဲတဲ့အသက်ပညာကပို့အရေးကြီးမေတ္တာတိုင်ပို့လို့လို့မရဘူးယောက်ျားကြီးကြမ်းပါပါသေးမိမကြီးကြမ်းပါပါသေးဘယ်ရမလဲပါဇက်ကပြောပြီးဆဲနေဘယ်ပါချောင်ပါဇက်ကတော့မေတ္တာပို့နေပြီးတော့နော်ပို့မေတ္တာပို့တဲ့ချိန်ညာပို့ဆဲတဲ့ချိန်ညာဆဲဆိုရပါမလားမရဘူးနော်အဲ့တော့ဒီသက်တော်ဘုရားဟောတဲ့ချမ်းသာကြီးဝါအောင်မြင်ကြောင်းတရားဆိုတာကပိုက်ဆံနေရှိမှချမ်းသာတာမဟုတ်ဘူးမိသားစုဘဝနွေ့နွေ့ထွေးထွေးလေးနေရရင်မချမ်းသာဘူးလားချမ်းသာတာပဲအဲ့ဒီမိနွေ့နွေ့ထွေးထွေးလေးနေတတ်ဖို့ဆိုရင်ဘုန်းကြီးတို့အခုအကြံပြုသလိုဆက်တယ်အများကြီးဟိုကလေးဘွားတွေကဘုန်းကြီးကရွတ်ပြတာမကုံသွားလို့ချစ်ပြအားပေးလိုက်ပျော်ပေးနှွေးထွေးစကားမေးဖြေပါကလေးလေးနော်ကြည်ချီတန်းလေးပဲထားရပါဆိုသူ့ကိုကတခေချစ်တဲ့ဟာလေးပြရအောင်နောက်ပြီးတော့မတခါအားပေးရမယ်ဒီထတာတော့မှသူ့ကသူတတ်မထားနိုင်ဘူးဆိုရင်ဟဲ့သားလေးထားနိုင်ပြီထားနိုင်ပြီထားနိုင်ပြီလှမ်းနိုင်ပြီဆိုတော့မရှိဘူးလားဒီအဘိဘူးတွေလည်းသွားစာလေးရေးတယ်ဆိုအတုံးကိုမကြဘူးဘာတလောက်လျှောက်ရေးတော့တိချာပြောထားရင်လည်းဟောသွားပြီသွားအာပေးရမနာလိုက်ပြောပေးကလေးပြောရင်ကိုလည်းလိုက်ပြောပေးရနှွေးထွေးစကားမေးဖြေပါနှွေးနှွေးထူတွေပြရအမှုအရာဟာတိတ်တိတ်ရေးကြည့်တာစာနဲ့တင်တာကကလေးကတော်တော်နဲ့မတတ်ဘူးစာလည်းသူလည်းမတတ်ဘူးဆိုတော့အမှုအရာဟာအရေးကြီးတယ်ကလေးရဲ့အရေးကြီးတယ်ဆိုအမှုအရာဒါဘုန်းကြီးတို့တော်နေပါဆိုရင်ကလေးဘွားဘုန်းကြီးတို့ကိုယ်တိုင်ကစားခဲ့ရတာဘာကစားလဲအဖိုးကြီးဟိုပုံစံလေးနဲ့ကုံတို့ကုံတို့လို့အဲဘုန်းကြီးပုံစံလေးနဲ့ရှိတာလေးသင်ငန်းယုံအဲသူများဆေးလေးတောက်တို့လေးဆေးလေးတွေဆွဲပြီးတော့စလိုက်လေးနဲ့အမှုအရာနဲ့သူတို့ကစသွားတာဒါကြောင့်မလို့မိဘတွေကိုယ်တိုင်ကနှွေးထွေးတဲ့အမှုအရာလေးတွေနဲ့နောက်
စကားပြောဖို့လိုတယ်မေးဖြေဖို့မေးတယ်ဆိုတဲ့ဖြေတယ်ဆိုတဲ့နေရာမှာလည်းပဲတိချာမေးတတ်အောင်လေ့ကျင့်ရတယ်တိချာဖြေတတ်အောင်လေ့ကျင့်ရတယ်အမေးဖြေရလဲတော်တော်ရေးကြည့်တယ်အများအပြားဘုန်းကြီးတို့တွေကပြီးတယ်ပဲမေးလိုက်တယ်ပြီးတယ်ပဲဖြေတယ်တခါတည်းမေးတဲ့ပုဂ္ဂိုလ်ကချိုးမကြတော့ဟိုကပုဂ္ဂိုလ်ကမဖြေတတ်ဘူးဆိုရင်ဒါလေးတော့မဖြေနိုင်ဘူးလားဆိုဖြစ်တယ်တော်စနစ်တကျဖွင့်ပြောတာမဟုတ်တော့ဘူးဟိုကြုံတယ်လို့ဖွင့်ပြောသွားတာအဲ့တော့ဘာဖြစ်သွားလဲဒီနေ့ဆိုဘုန်းကြီးအားထင်းဝယ်တဲ့ခါကျတော့ထင်းရောင်းတဲ့ကားဘွားပုဂ္ဂိုလ်တွေကဒီဘက်ကသူယူရောင်းတဲ့လူအလုံးသမားတွေကဟိုကနေပြစ်ချာဟေးပြစ်မချာမင်းတို့ကထင်းနဲ့ပြစ်ချာတာငါအောက်ကတမန်တော်နေပဲ့ဘူးမင်းတို့ကပြီးလို့ပြန်သွားမှာအတမန်တော်နေကချာချာချင်းတော့မပိတ်ဘူးနာသွားရင်နောက်တစ်ခါပိတ်နောက်တစ်ချက်ကမင်းတို့ကတိုင်းပုံချာရင်ပုံချာရင်ငါကိုလိုရီတန်ဃာကြီးခေါ်အောင်ပြန်စီရအောင်အခြေတွေကုန်သွားပြီတခါတည်းလို့တခါတည်းစနေတကြစီပြစ်မချနဲ့တယောက်ကဘောကပေးတယောက်ကအောက်ကယူကဲကြည့်လေနှစ်ယောက်ပြစ်ချရင်မင်းတို့ပြီးသွားမယ်ဒါမလို့တမန်တော်လေးနဲ့ပြစ်စီမယ်ဘုံကြီးနဲ့တခါတည်းထပ်ခိုင်းအောင်တခါတည်းလို့ဘာလို့မလဲတယောက်ကယူတခြားခြားတခြားစီရှိရှိရှိတာရှိတူတာတူတခြားတာဒါမှသာလဲဖြတ်တဲ့ခါကျတော့ဖတ်ပြလဲဘုံကြီးတို့တွေပြစ်စီတိတ်တယ်မလားတခါတည်းဘာလို့လဲဒီလိုထုတ်လဲတို့ရဲ့လိုချင်တော့မရှိဘူးလားအဲ့ထဲမှာရှိတယ်ရှာမတွေ့တော့ထဲ့တာဘလို့ထဲ့တာထိုးထဲ့အဲ့တို့ပဲကလေးတွေသားသမီးတွေမွေးလာတဲ့မိဘတွေထိုးထဲ့တယ်လို့မွေးလာအဲ့တော့ဒီကလေးတွေကဖွဲ့ပြိုးတာတွေကဒါအများစုဘုန်းကြီးတို့ကိုယ်တိုင်လည်းအဲ့လိုပဲကြိုးကြောင်နဲ့ဖြစ်လာတာပဲဒါလို့နောက်မျိုးဆက်ကိုဘုန်းကြီးတို့ပြောနောက်မျိုးဆက်ဟာဘုန်းကြီးတို့ဒီသူများနိုင်ငံလေးလင်းကားနိုင်ငံကရောက်ဖူးတာဟုတ်ပဲအမလီအဝတ်စားဝတ်တာတာကစားတသက်ရရဝတ်တာနော်အမှုအရာလေးတွေရစယေရှုတင်ပါတယ်ဟောဒီလိုပြောတဲ့ဟိုဒါသူတို့သူတို့သူတို့ကားနဲ့သူတို့ပြောတာပေါ့နော်အဲ့ပြောတဲ့ဟာလေးတွေရစအမှုအရာတွေကအစတေချာကိုသူတို့ကဖွင့်ဖြိုးလာတယ်ဦးဇင်းတို့ရှိမှာဘာကိစ္စလေးတွေဖြစ်ယေရှုတင်ပါတယ်ဘာမှမပြောဘူးသူရှိရငါဝယ်တာပဲပတ်ဆောင်ပေးခဲ့တာဘာယေရှုတင်တာလဲသူကသူတို့ရဲ့ယဉ်ကျေးမှုပုံစံကမပြည့်စုံဖြစ်တာပေါ့နော်ဒါကြောင့်မလို့ဘုန်းကြီးတို့အခုပြောတဲ့အတိုင်းပဲနော်ဒါအကျံပြုတ်တဲ့သဘောနဲ့နောက်ပြီးတော့ရှိသေးတယ်နော်မချောင်းနဲ့မရိုင်းနဲ့နောက်ပြီးတော့မနှိုင်းရှင်နဲ့တော်တဲ့အခါချီးမွမ်းပါဟောကလေးတွေကိုမချိချောင်းနဲ့ကြာကြီးလာနေမယ်ဘာလို့ပြေးနေမလဲနောက်တစ်ခါမဆဲနဲ့ဝေဝေးကြိုက်ပါသည်ဘာဖြစ်ပါသည်ရှောက်ပြီးတော့ဆဲတာမိဘတွေကိုယ်တိုင်ကမဆဲနော်မရိုင်းနဲ့မဆဲနဲ့နော်မနှိုင်းရှင်နဲ့ပဲပုပ်ကူလေးကတော့တော့တော်တာနေရတော့အတော့ဘုံမကြောက်ဘာဖြစ်လဲညာဆံကုန်မြေလေးဒီလားအေးရောဆိုတာအဲ့လိုလုပ်လို့မရဘူးတေချာစနစ်တကျကိုဖွင့်ပြိုးဖို့ဟာမိဘကတကယ်ကိုရေးကြည့်တာနော်နောက်ပါတော့တော်တဲ့အခါမှာဘာလုပ်ရမလဲချီးမွမ်းမေးရချီးမွမ်းမေးရလူဆိုတာချီးမွမ်းတာနဲ့ကဲတာဘယ်ဟာကြိုက်လဲချီးမွမ်းတာကြိုက်ချီးမွမ်းတဲ့ခါလေကြံဖိုင်ပြီးတော့ချီးမွမ်းတာပြောတာမဟုတ်ဘူးအရှိကိုမြင်အောင်ကြည့်ပြီးတော့သူ့ရဲ့အာသာချက်လို့ခေါ်တာပေါ့သူ့ရဲ့အာသာချက်သူမြင်သွားတဲ့ခါမှာဟာဒီဘက်မှာငါအကွန်းလာရှိရပါလားဒါဆိုရင်အဲ့ဒီလူကငါပုံစံပြုတ်လုံးမကြိုးစားလုံးပဲဆိုတာဒါမနေ့ကလည်းခွန်ကြီးတို့ပါတာပဲတိတ်တာပြမာကြီးဟာသူ့ကိုရဟန္တာရှင်မြတ်ကြီးတွေကသာသနာပြုမဲ့ပုဂ္ဂိုလ်ပြောလိုက်တာ ਨੇ တစ်ဖက်ကတာဝန်ပေးသလိုဖြစ်လို့တစ်ဖက်ကသူ့ကိုချီးမွမ်းရတယ်သူ့ရဲ့အစွမ်းစားကိုအပ်ပေးလိုက်တာချီးမွမ်းလိုက်တဲ့ခါမှာသူ့ရဲ့လှုပ်ချင်စိတ်ကံ့ကျင်စိတ်တွေကဘာဖြစ်သွားလဲဟာငါဗိမာပြည်အထက်မတက်တော့ဘူးငါလူပြည်တန်သာနာပြုမယ်ဟောပြောတတ်တော့စကားဖြစ်တယ်ပြောတတ်တော့စကားဖြစ်သွားပြောတတ်တော့အဖြစ်သွားဒါရမလို့အဲ့ဒီအချက်လေးတွေကလည်းအရေးကြီးတယ်နောက်တစ်ခါတတိဖြတ်တိစွန့်ရင်ရှိမိမိများချိုးဆောင်စီပါတဲ့ဒါကလေးလေးတော့ကလေးလေးတွေကိုတတိရှိအောင်လဲမွေးပြရမိုက်ရိုင်းခိုင်းတာမဟုတ်ဘူးတတိဆိုတာကစွန့်ရင်တတိဆိုတာဗမာလိုပြောရင်စွန့်ရင်ပေါ့အထက်ထဲမှာသူ့ရဲ့အရေးအသွေးစွန့်ရင်ဘုန်းကြီးတို့တွေတခါတည်းကဘာဖြစ်လဲတတ္တိမရှိဘာဖြစ်လို့မရှိလဲတေချာမတင်ထားလို့အောင်လမကလေးရတကယ်ခိုင်းတော့ဘာမတက်လို့အဲ့ဒါဘာမရှိလဲတတ္တိမရှိဘူးသူ့မှာတကယ်စွန့်ရင်မရှိဘူးဒါကဗျက်တိဆိုတာကပေါ်လွင်ထင်ရှားတဲ့ဟာမျိုးဒါပါတော့ပညာရဲရင်ပွဲလေတင်မရှိဘူးလားပညာရဲရင်တာကတတ္တိပွဲလေတင်သွားတာကဘာလဲဗျက်တိတက်တီတက်တီသူ့ရဲ့ထင်ရှားတဲ့စောစောမှု
တခါတည်းဆွမ်းဆောင်ရှင်များအသိဆိုမရှိဘူးလားဆွမ်းနာကတတ်တယ်ဆောင်းနာကပြတ်တယ်ဘုန်းကြီးတို့ကမ္ဘာသားမောင်ပါပြီးသားကမ္ဘာဖက်မဲ့ပုဂ္ဂိုလ်ဟာယဟန်ဖြစ်ပြီးရောမဟုတ်ဘုရားတော်ဗျာဗျက်တင်နာဘေခုနာပฏิပလီနာကမ္ဘာဖက်မဲ့ပုဂ္ဂိုလ်ဒီဗျက်တာသမီးတရားဖြစ်ရပฏิပလာတကယ်ကိုဟိုသူတင်ထားလေ့ကျင့်ထားတဲ့အတိုင်းထံကရင်ကြာနာပီတာအောင်ရွတ်နေစွမ်းရှိတဲ့ပုဂ္ဂိုလ်ဖြစ်ရဒါရမလို့ကလေးကိုမလုပ်ပေးရမလဲတတ္တိဖြတ္တိရှိအောင်အင်္ဂလေးတွေကသင်ကြားလေ့ကျင့်ပေးထားရမယ်တတ္တိဖြတ္တိစွမ်းရည်ရှိမိမိများကျိုးဆောင်စီပါငယ်ငယ်ကလေးကလေးကမိမိကိုကိုရှင်သန်ဖွပြောအောင်ကြိုးစားရင်းနဲ့အများကိုကူညီတဲ့အလေ့ကျင့်လေးအများကိုမထိခိုက်အောင်နေတဲ့အလေ့ကျင့်လေးအများနဲ့သာသတာဖြစ်အောင်ပတ်ဝန်းကျင်နဲ့အဆင်ပြေအောင်နေလို့ဆိုတော့ပညာတရားပဲအမလီပတ်ဝန်းကျင်နဲ့အဆင်ပြေတယ်ဆိုတာလူတိုင်းအဆင်ပြေအောင်မနေနိုင်ဘူးတခါတည်းဟန်သီးခံလိုက်ရတာရှိတယ်တခါတည်းဟန်ကိုယ်ကအကူအညီပေးလိုက်ရတာရှိတယ်တခါတည်းဟန်မလို့ခြင်းမဲ့နဲ့သူပေးတာယူလိုက်ရတာရှိပတ်ဝန်းကျင်နဲ့အဆင်ပြေဖို့ဆိုတာပညာရဲ့တစ်ခုဒါကြောင့်မလို့ချမ်းသာကြီးပွားအောင်မြင်ကြောင်းတရားဆိုတာကအခုဒါဒီနေ့ဘုန်းကြီးတို့အစာလေးပြောပြတာမိဘတွေမှာတောင်းရှိတယ်ဆိုတာလေးကိုအရင်ပြောချင်တာကဲကြောင်းရွာသွားပြီဆရာဆရာမတွေကတင်လိုက်ပြီသူကဘာတင်ပေးတာလဲဆိုတော့အတတ်ပညာတင်ပေးလိုက်တာဘာတင်ပေးရလဲအတတ်ပညာသူရဲ့သိပ္ပံလည်းဖြစ်ခြင်းဖြစ်မယ်ဝိဇ္ဇာလည်းဖြစ်ခြင်းဖြစ်မယ်အတတ်ပညာဒါပေမဲ့ဒီအတတ်ပညာနဲ့လူလောကထဲနေလို့ရပြီဟာဆိုမရသေးဘူးဘာပညာလိုသေးတယ်လဲရှိရံသုံးတော့အလိမ္မာပညာလို့သုံးတယ်အတတ်ပညာရဲ့နောက်တစ်ခုတော့ဗာလဲအလိမ္မာပညာတနည်းပြောမယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့အမျက်ပညာလို့ပြောရင်လည်းရတယ်။အကြောင်းကတင်တာကဘာလဲ?အတတ်ပညာ။နောက်ထပ်လူတွေတာကဘာလဲ?အမျက်ပညာ။အဲ့ဒီအမျက်ပညာကဘယ်ရရမလဲ?မိဘဘိုးဘွားဆရာသမားဆရာရမယ်။အဲ့ဘုန်းကြီးတို့ဘောဓဘာသာဘက်ကပြောရင်ဖရာတရားတန်ခါဆရာရလိမ့်မယ်။ဒါကြောင့်မလို့ယဉ်ကျေးလိမ့်မှာတင်တန်းတွေပေးတယ်ဓမ္မစကူဖောင်ဒေးရှင်းတွေကဓမ္မစကူတင်တန်းတွေဖွင့်တယ်။အာဓမ္မကျောင်းတော်တွေဖွင့်တယ်။အဲဆရာဦးလာမျိုးဓမ္မရောင်ကြီးတွေဖွင့်တယ်။အဲ့ဒါကအမျက်ပညာသင်ပေးတာ။ဘာပညာလဲ?အမျက်ပညာ။ရှင်းသုံးဆိုရင်တော့အလိမ္မာပညာလို့ခေါ်တယ်။ဒါကြောင့်မလို့ရှင်းတော့ကအလိမ္မာစာမာရှိ။ဘာလဲတော့?အလိမ္မာစာမာရှိ။ဒါရှိစကလုံးသုံးတာ။ဒီခေတ်တော့အလိမ္မာလို့သိမသုံးတော့။ဟော။အဲ့တော့ဘုန်းကြီးကတော့ကာယံတူသွားအတက်ပညာရဲ့အမျက်ပညာရဲ့အတက်ပညာကတတ်ပြီးတော့အမျက်ပညာမရှိတဲ့လူဟာရက်စက်တယ်။ကောက်ချစ်တယ်။မဒမမူလီလောက်တတ်ငါတစ်သိဖြစ်ပြီးရောငါကြည်ပွားချမ်းသာပြီးရောလေပင်မဲ့နေရနေရကောင်းမဲ့နေရနေရစလုတ်ပဲဖြိုးပါဖြိုးပါနောက်ဆိုဖရာတော်ခိုးရောဖရာတော်ကောင်းဖြတ်ကဲသူကဖြတ်တဲ့အတတ်ပညာတော့တတ်တယ်မြတ်တဲ့အတတ်ပညာကမသိဘူးတိုင်းပြည်လည်းဖြတ်ခြင်းဖြတ်မှာပဲသာသနာလည်းသူဖြတ်ခြင်းဖြတ်မှာပဲဘုန်းကြီးလည်းဖြတ်ခြင်းဖြတ်မှာတတ်ခြင်းတတ်မှာပဲဘုန်းကြီးကြီးမှာပတ်စံရှိတယ်ဆိုလားလူလူပါပဲဆိုတာကပါလဲဆိုဘုန်းကြီးတို့တွေကအတတ်ပညာတစ်ခုတည်းနဲ့လောကမှာရည်တည်လို့မရဘူးအခုပြောသွားတယ်ဘာလို့အမျက်ပညာဘာပညာလဲခောတကတတိအကြောင်းနောက်နေ့မှာအခြေပြောပြအဲ့ဒီမှာဘာပါလဲပါဆိုတော့ဒီဥထဏဝတ္တသတိမတ္တသူစီကမဏ္ဍိတမခါရီတော့ဆိုတယ်အဲ့ထဲမှာဘာလေးတွေပါလဲဆိုတော့အဲ့ဒီတင်ညာတက်ဝတ်ဆိုပါရင်ခုနှုတ်စိတ်ထင်းချောင်းရမယ်ဆိုတာလေးပါချမ်းသာကြီးပွားအောင်မြင်ပမယ်လို့ကိုနှုတ်စိတ်ကိုမထိန်ကြောင်းရင်သူ့ရဲ့ချမ်းသာကြီးပွားအောင်မြင်မှုတွေဟာစင်ကြယ်ပါတော့မလားစင်ကြယ်ပါတော့သူစိတ်ကမှနော်တမာအာဇီဝခေါ်တာပေါ့တမာအာဇီဝမဖြစ်တော့ဘူးဘာဖြစ်သွားလဲမိစ္ဆာဇီဝဖြစ်သွားမိစ္ဆာဇီဝဖြစ်သွားဒါကြောင့်မလို့ခွန်ကြီးတို့ခုပြောနေတဲ့ချမ်းသာကြီးပွားအောင်မြင်ကြောင်းတရားဆိုတာကဘုရားဟောတဲ့တမာအာဇီဝနဲ့ချမ်းသာတာတမာအာဇီဝနဲ့ကြီးပွားတာတမာအာဇီဝနဲ့အောင်မြင်တာဟုတ်လားဆိုလိုတာဖြစ်သောတော့တခါတည်းရန်ကြတော့ဘုံကြီးအလုံးနဲ့လူအလုံးဆိုတော့ဒူပါမလားမတူဘူးဘုံကြီးကတော့စင်ကြယ်တဲ့စင်ကြယ်အောင်မကြိုးစားနေရတာဖြစ်တယ်သောတော့လူဆိုတာကြတော့တခါတည်းရန်ကမစင်ကြယ်တာတွေလည်းမပါသွားနိုင်ဘူးလားပါသွားနိုင်တာပဲဒါပေမဲ့လို့ကိုလုံးတဲ့အလုံးကမစင်ကြယ်ဘူးဆိုရင်ဟုတ်ပြီဒီတခါမှာ50ရာခိုင်နှုန်းမစင်ကြယ်နောက်တခါကျတော့50ရာခိုင်နှုန်း50ရာခိုင်နှုန်း40ရာခိုင်နှုန်းရှော့ချမယ်30ရာခိုင်နှုန်းရှော့ချမယ်20ရာခိုင်နှုန်းတဖြည်းတဖြည်းတော့ဖြင့်
စင်ကြယ်မှုကိုတော့ဥတည်ပြီးတော့မလုပ်ရမလဲလုပ်ရမယ်ဓမ္မတာလင်ကိုဟာဘုရားရဲ့ဗုဒ္ဓတာဝကပိသားဆိုတာစင်ကြယ်မှုနဲ့အသက်မွေးတဲ့ပုဂ္ဂိုလ်ဆိုဖြစ်သွားဒါကြောင့်မလို့ဒီတခါတရံဟိုတချို့တော့ပြောရရှိတယ်မလားအင်းဘယင်အလုတ်ရယ်ဘုံကြီးအလုတ်ရယ်ပုံနာအလုတ်ရယ်ဘယင်ကပြောရလို့ရှိရင်ဘယင်အလုတ်မလုတ်ပဲနဲ့ပုံနာအလုတ်သွားလုံးပုံနာကပုံနာအလုံးမလုံးဘဲနဲ့ဟောဘယင်လုံးလုံးသွားမယ်ဘုံကြီးကလည်းဘုံကြီးလုံးမလုံးဘဲနဲ့လူလုံးသွားလုံးမယ်ဆိုရင်ရှိတယ်မလားဘာလဲတော့အင်းဘယင်ကဘယင်အလုံးမလုံးဘဲနဲ့ပုံနာအလုံးလုံးသွားလုံးမယ်ဆိုရင်ဘာဖြစ်လဲနောက်တော့ပုံနာကနေပြီးတော့ပုံနာအလုံးမလုံးတာနောက်တော့ဘုံကြီးကလည်းဘုံကြီးလုံးမလုံးဘဲနဲ့လူလုံးသွားလုံးတာလွဲတက်တာလေးကိုညှိပြတာရှိဒါကြောင့်မလို့ဘုံကြီးတို့ဒီဇီဝဥစ္စာရှာတဲ့အခါနောက်ဆုံးနီတီးဆရာတွေကဘယ်လောက်ထိပြောလဲနှလုံးသွင်းရစာမတူဘူးတဲ့အစရာမနာဝပညာဝိဇ္ဇမတ်တင်စာစေတီကီတော်ဤဝကေတုမစ္ဆုနာဓမ္မမာစရီတဲ့အတ္တပညာဥစ္စာစီဝါရှာတဲ့အခါမအိုမနာမသေးလူတွေးပြီးတော့မသေးလူစိတ်ထားနဲ့ရှာရကြည့်နော်အတ္တပညာဥစ္စာစီဝါရှာတဲ့အခါဘယ်လိုရှာမလဲမအိုမနာမသေးမာလူစိတ်မှာထားကတတ်ပညာဥစ္စာစီဝါရှာရ။ဘုရားသူဘုန်းကြီးတို့တို့ရဘယ်လိုဖြစ်နေတော့။ဒါကိုယ်ကိုယ်မြန်မာနိုင်ငံမှာဖြစ်တာပြောတာပါ။ဘုရားဟောတာကနှစ်မျိုး။ဒိဋ္ဌဓမ္မိကနဲ့တမ္ပရာကြီးက။မျက်မှောက်အကျိုးစီးပွားများအောင်လဲဘုရားမဟုတ်လား။ဟောတယ်။တမ္ပရာကြီးကတမလွန်အကျိုးစီးပွားတန်ရာအကျိုးစီးပွားများအောင်လဲဟောတယ်။တတိပြောရင်လောကကြီးပွားကြောင်းလဲဟောတယ်။တန်ရာကြီးပွားကြောင်းလဲဟောတယ်။နောက်တစ်မျိုးဟောလို့ပြောလို့ရှိရင်တန်ရာကောင်းကောင်းလည်နီးလဲဟောတယ်။တန်ရာလွတ်အောင်လူကြောင့်တရားလဲဟောတယ်မဟုတ်လားဒါဘုန်းကြီးတို့တွေကဘာတွေများနေလဲဆိုရင်နောင်ဘဝတွေများတယ်လက်ပြီးရောက်ရမှာနောင်ဘဝတတိဖြစ်မှာဒီဘဝမပါဘူးနောက်ဘဝငရေမရောက်အောင်လို့မှာနောက်ဘဝကျတော့ဘာဖြစ်အောင်လို့မှာအင်းနိဗ္ဗာန်ရောက်အောင်အဲ့တော့ဘာတွေများနေလဲဆိုပစ္စုပန်ကိုကြော်ပြီးတော့မှာအနာဂတ်တွေများနေတယ်တန်တရားတွေများနေတယ်ကြောင်းဆောက်တာမကောင်းဘူးလားကောင်းတာပေါ့ဒါမလို့မြောက်ပေးလိုက်တာကကြောင်းတကာကြီးကြောင်းအမကြီးဆိုတော့အမလီဘုန်းကြီးတာမရှိတာကြောင်းကြီးကတက်လီကနဲ့တက်နေမဲ့ဘုန်းကြီးကတော့မရှိဆိုတာကတချို့ကိစ္စတွေဟာလိုလို့လောက်တာမဟုတ်ဘဲနဲ့တန်တရာအတွက်ကိုမျှော်ကိုချစ်တည်သိမြားစွာနဲ့လောက်လိုက်တဲ့ခါကျတော့တကယ်လက်ရှိလောက်ရမယ်တချို့ကိစ္စတွေဟာလစ်ဟာသွားတယ်ချွတ်ချော်သွားတယ်သဘာဝတဘောတရားပြောမယ်ဆိုရင်ဘုန်းကြီးတို့ယူပါလေတဲ့ကိုယ့်အကူအမှတ်စူးစမ်းလုပ်နေရတာလည်းရှိတယ်။တကယ်လိုအပ်တဲ့ဩစာသင်ကျောင်းတွေစာကြည့်တဲ့တွေကြည်ရွာဖွင့်ပြမှုတွေဟာတွေကနည်းပြီးတော့မှတခြားရှင်ပြပွဲတွေနဲ့ပစံတွေကုန်ဟာတခြားကထိန်ပွဲတွေနဲ့ပစံတွေကုန်ဟိုလဲဒီလဲနောက်ဆုံးဘုန်းကြီးပြန်တော်မူတော့မနေရဘူးပစံခွဲ။ကဲတကယ်အရေးကြီးတဲ့ဟာတွေကမလုပ်ဖြစ်တော့ဘဲနဲ့အရေးမကြီးတာတွေစီရောက်အကြီးရွာတန်ရှင်းရေးတွေဘယ်လိုလုပ်ကြမလဲတို့ရွာတွေရွာတို့အိမ်သားတွေတန်ရှင်းအောင်ဘယ်လိုလုပ်မလဲရွာလှမ်းလေးကောင်းအောင်ဘယ်လိုလုပ်မလဲဘယ်လိုမစတော့လွတ်တော်ရံပုံကွေနဲ့လှုပ်လိုက်ပေါ့အဲဥက္ကဋ္ဌအကြည့်လှုပ်လိုက်ပေါ့ကိုယ်ရွာနေလို့ကိုယ်ရွာတန်ရှင်းအောင်ဘယ်လိုလုပ်မစမစတော့အိမ်သားတွေဘယ်လိုတန်ရှင်းအောင်လဲမစတော့ရွာကဖျားတွေမှာအမိုက်သွားလှဲမစတော့ဘယ်လိုမစတော့အဲလူဆိုတော့ပိတ်တာမလေးမကလေးပါမကြံခွေးပါမကြံဘုရားကပြောချင်တာကပါလေချမ်းသာကြီးပွားအောင်မြင်တယ်ဆိုတာတထည်ကြီးဖြစ်တာအထီးကိုပြောလို့တာမဟုတ်ဘူးကိုယ့်ရကိုယ်ရသားလေးတန်တန်ရှင်းရှင်းနဲ့ဖွန့်ဖွန့်ဖြိုးဖြိုးနဲ့ညီညီညွညွနဲ့စီစီလုံးလုံးနဲ့အေးအေးချမ်းချမ်းနဲ့ရှေ့တုန်းကလူကြီးတွေပြောသလိုတကားမရှိဓာမရှိနေနိုင်တယ်ဆိုရင်အဲ့ဒါချမ်းသာတာပဲအခုကပစ္စည်းဥစ္စာတွေရတာနိုင်ငံခြားပစ္စည်းတွေရှိနေတာကြောက်နေရတာဘယ်ချင်းလာကိုယ်မလဲဘယ်ချင်းလာတတ်မလဲကြောက်နေရတာအဲ့ကလေးကချမ်းသာတယ်လားမချမ်းသာဘူးသူကជីပွားတော့ជីပွားလိုက်မယ်မချမ်းသာပစ္စည်းဥစ္စာတွေဒါများနေရတာတော့နှစ်ထပ်သုံးသက်ခန့်တခါတည်းရန်တချို့ရှိတယ်မလားတခါတည်းရန်တွေ့တာပဲဟိုတိုက်ခန်းပေါ်မှာနော်ဟိုဘေးသလိုဒီဘေးသလိုလောကဘေးသလိုဓာတ်တွေမနေဘူးအခုတော့မှသူများတွေပြောတယ်တို့စီတဲ့အင်းတို့များလားတို့မလားကြည့်ပြရအင်းဘုန်းကြီးဆိုတော့တို့ရင်လိုက်သွားမှရှိတာပဲနော်အဲ့တော့ပြောချင်တာကတော့ဘုန်းကြီးတို့ဒီအလုံးဒီဖရာဟောတရားထဲမှာပစ္စုပန်ချမ်းသာကြီးပွားအောင်မြင်ကြောင်းတရားတွေအပြည့်အစုံရှိပါတယ်
နောက်တစ်ခါလောကမှာအခုလက်ကြည့်လိုက်ဦးဘုန်းကြီးတို့နိုင်ငံကအခုတုံးနေတဲ့ဆိုတဲ့ပစ္စည်းတွေကိုမတုံးနိုင်တဲ့ပစ္စည်းတွေဟာဒီကွန်ပျူတာတွေဟာဒီစာသုံးပုံပစ္စည်းတွေဒါတွေဒါတွေအကုန်လုံးဒီဘယ်ကလာတာလဲကြည့်လိုက်သူများရှိရာကြီးအိုးဘုန်းကြီးတို့ထိုင်ဝမ်ရောက်သွားတဲ့ခါကျတော့အဲ့မှာမဟာယာနကျောင်းကြီးရှိတယ်။အဲ့မှာဇီဝကဆိုတဲ့ကျွန်းအနေနဲ့ဆောက်ထားတဲ့အဆောင်ဆောင်ကြီးတယ်။အမြင့်ကြီးမှဆောက်တာ။တစ်သားတော်မှာတန်တစ်ချွဲမပါဘူး။တစ်သားချင်းခါလေစီမီရဲထားတာ။ဆောက်တာ။အဲ့ဒီတော့သူကပြန်နေတဆင့်မေးတာဗော။ကိုယ်ကမတက်တော့မေးတော့ဒါဘာကျောင်းဆောင်ခေါ်လဲဇီဝကကျောင်းဆောင်ခေါ်တယ်။ဒါဆေးကျောင်းဗော။ကျမကြီးကောင်းတယ်ဗော။အဲ့ဒီကျွန်းနေဘယ်နိုင်ငံနေရပါလဲ။မြန်မာပြည်ရရတာကဲအဲ့ဒါကထိုင်ဝမ်မှာရှိတယ်ဘုန်းကြီးတို့ဖရာတွေသွားကြည့်ရတာရှိတယ်เนาะစာချင်းတို့ပြလိုက်တယ်မှာသွားကြည့်ရတာရှိတယ်ဖရာတွေဖရာရတယ်မြန်မာပြည်ရရတာဟောအဲ့ယူရီးယားမှာရှိတယ်ဟိုရေနောဘက်ကနေဘုန်းကြီးတို့သွားရတယ်မဲဆောက်ဘက်ကနေသွားကြည့်တယ်အဲ့မှာရှိတယ်ဟိုဘာကြောင့်လဲအဲ့မှာဘုန်းကြီးကြောင့်ကြောင့်ရှိတယ်ပစ္စည်းတွေရှောင်းပစ္စည်းတွေပြတာအဲ့ဒီဟာတွေဖရာလည်းမြန်မာပြည်ရရတာအဲ့တော့ကိုယ်နဲ့ငါမှာရှိတဲ့ကိုယ်ပစ္စည်းတွေဒီစနစ်တကျเนาะဘယ်လိုပြောမလဲတိမ့်ပြီးတော့စနစ်တကျဟိုကဘာအထိเนาะကိုယ်นี่ကိုယ်ဟန်เนี่ยဖွံ့ဖြိုးတဲ့ဟာမျိုးမလုံနိုင်တဲ့ခါကျတော့ရှိတာတွေဖရားလည်းရောက်ဘာမှာရှိတဲ့စာကြည့်တဲ့စာတဲ့ဗီဒီယိုကြီးတွေရှိတယ်အဲ့ဒါတွေရောက်ကံဝါသားတွေရောက်ပေတုပ်တွေရောက်ဩဟိုဘက်ကျတဲ့ခါကျတော့ဒီကနေဝယ်သွားတဲ့နွားလဲရဆိုသူတို့ပြတာเออกูนัวแลกูเปลี่ยนจี้อ่ะเออတော့ပြောချင်တာကတော့ဖြင့်ဘုန်းကြီးတို့တွေအားလုံးဒီကိုကတော့အခုချိန်မှာအချိန်နေပေးတယ်လို့ပဲဒီတိုင်းပဲအချိန်နဲ့သေးနေသေးတော့ပေါ့နော်အဲ့တော့နောင်သားစဉ်မိစေကိုတော့ဖြင့်ကပအလင်မှာနော်ဥစ္စာဌာနမရှိရင်တော့လူမလေးခွေးမခံဆိုတဲ့အတိုင်းဖြစ်မှာပဲအတတ်ပညာမတတ်ရင်လည်းပဲဘာမှမသိတဲ့အတွက်အာနေတဲ့အတွက်လုံးသမျှကိုပဲခံရမှာပဲဒါကမလို့အရေးအကြီးဆုံးဖြစ်တဲ့ဥစ္စာတဏှာနဲ့အတ္တပညာစာကပြောရင်တော့ဒါနာတော့ဘောဂါပါဆိုရင်ဘောဂါနဲ့เนาะအခုပြောသွားတဲ့အတ္တပညာဝိစာဆိုတဲ့ပညာတွေเนาะအဲ့ဒါတွေကအရေးအကြီးဆုံးဖြစ်လို့ကိုသားကိုသမီးတွေကိုသင်ပေးတဲ့အခါမှာဘုန်းကြီးကပြောအတ္တပညာလည်းသင်ပေးပါဘာလို့အမျက်ပညာလည်းသင်ပေးပါအဲ့ဒါလို့ねတဖြည်းတဖြည်းနဲ့ဒီသားသမီးတွေရဲ့ဖွံ့ဖြိုးတိုးတက်မှုလေးတွေကဟန်ချက်ညီလာမယ်ဆိုရင်ကဘာမှာเนาะမြန်မာဟာဥစ္စာဌာနအပြင်လည်းပဲနောက်နေ့ကျတော့ပြောရင်ပြောမှာပေါ့เนาะဖွံ့ဖြိုးတိုးတက်သွားမယ်เนาะမမြင့်တော့မှလူရဝင်သွားမယ်အတတ်ပညာအပြင်လည်းသူများတီးသလောက်တီးတယ်သူများတတ်သလောက်တော့တတ်တယ်သူများတတ်တာပုံမတိုင်ရှိရအဲ့ဒါလို့အတတ်ပညာလည်းလူရဝင်သွားမယ်ဆိုရင်ဘုန်းကြီးတို့တကယ်သာသနာပြုကျင်တဲ့ပုဂ္ဂိုလ်ကလိုက်ကြည့်ကြည့်ပါဥစ္စာဌာနမရှိဘဲနဲ့လှူဒန်းလို့ရလားမရပါဘူးအတတ်ပညာမတတ်ဖဲနဲ့လည်းပဲလောကမှာသာမာအာဇီဝနဲ့ယက်တည်ဖို့ဆိုတာမလိုဘူးဒါကြောင့်မလို့လောကလည်းမြတ်သံဃာလည်းမြတ်အောင်ဒီလိုပြောရင်လောကကောင်းကျိုးပြုလို့ကောသာသနာကောင်းကျိုးပြုလို့ကောလုံနိုင်အောင်ဆိုရင်တော့ဘုရားဟောဒေသနာကြီးခုနဘုန်းကြီးတို့ပြောတဲ့နော်ယုံကြည်ချက်ခိုင်မာတတိမလို့ဝိရိယမရပညာမျက်စိမမိတ်ဆိုတဲ့ဘုရားဟောတရားတော်တွေကိုသိယုံနေမဟုတ်ဘဲနဲ့လက်တွေ့ပါလေကိုစီကိုငှကျင်းကြအာထုတ်နိုင်လွယ်ကြပါစေကုန်တည်းတယံဘုဒ္ဓောတံဘောဓိတိဓမ္မိပိဓမ္မပတ္တိယောအဟောနောတတသူတတံအောနောဓမ္မစိန်တနံယောဇီနောမကဲ့ရောက်ညာအုတ်လျှောက်ပြန်ဝဲအောင်လန်းစွင့်စွင့်လွင်တလူလူအခြေအောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှိနောက်စင်လျက်ဖြစ်တိုင်းပြသည်ဆက်ဆက်မနောတရားသဘောတူကို၎င်းဓမ္မတတိယောပိတရားတံဤဓကံပိသည်တတိယာစွန့်ပကားတို့ကို၎င်းတယံဘုဒ္ဓောဗောဓိမံနိုင်ခံဝမြင်ဝေကိုယ်တိုင်းစထွင်သိမြင်တော်မူပြီးသည်ဖြစ်၍တံဘောဓိသည်တိထိုက်သမျှဝိနည်းရာကိုမြွတ်ဟလက်ဖော်သိစေတော်မူခဲ့လေသည်တသဇိနတအောင်မြင်တဲ့တံဘောဓိမံဝေအောင်လန်းဆွင့်ဆွင့်လွင့်တလူလူထိုးအောင်တော်မူမြတ်စွာဘုရား၏ဒုဒတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမိတော်ဖြစ်ရခြင်းသည်အဟောနောကိုတွေကိုရာကိုကျူပါသဖြင့်ကိုမှာခုနဲ့ဩဝံမြောက်ဖွယ်ကြီးပါတကား
Dhamma Saitana Dhamma Tata Chaujo Savi Phipya Nihan Deya Mango Phan Phan Kwewe Chyan Sivya Niya Jindi Aho No Kudana Dwin Mnanyang Linyue Shinga Shinga O Aya Vajji Vataka Aho No Bhukuta Dwa Dunga Dwi Pyao Alin Yau Pho Wan Miao Shun Pyo O Aya Dova Viswataka